အာလုံးပဲမိင်္ဂလာပါဒီတစ်ပတ်မှာအာလုံးနဲ့အတူပြန်လည်ပြီးတော့ကျန်းစာအတူသင်ကြားခွင့်ရလို့အတူပဲဖရားယေစီရော်ကိုချီးမွမ်းပါတယ်။ဒီမှာကျန်းစာကိုလေ့လာဖို့အတွက်လဲအရောက်တိုင်းအစင်သစ်ဖြစ်မဲ့လို့ယုံကြည်ပါတယ်။ကျွန်တော်ဒီနေ့နှုတ်ခက်တော်ဝီင့ချင်းကတော့နည်းနည်းလေးခဏန်းနေနော်တွတ်တာလေးပြီးပါမယ်ပြီးတဲ့အခါမှာလဲအနေငယ်တော့နက်နဲရဲကိုဆင်းလာဖို့အတွက်အာလုံးကိုဖိတ်ခေါ်ချင်တယ်။ပုံမှန်ကျန်းစာနားထောင်တာမျိုးပဲမဟုတ်တော့ပဲနဲ့ fiber steady ကိုတိတ်တိတ်ချာချာအသေးစိတ်ကလေးရေတွက်နေရင်းနဲ့နံပါတ်ကလေးတွေကိုရေတွက်ရင်းနဲ့ကျန်းစာကိုအတူလေ့လာကြဖို့အတွက်အားလုံးဖိတ်ခေါ်ခြင်းပါတယ်။ဒါရှေးဥစွာဖြစ်အားလုံးကိုအထူးပဲဖိတ်ခေါ်ပြီးတော့တောင်းဆိုခြင်း ਨੇ ဒါကတော့ဒီနေ့နှုတ်ခဘတော်နားထောင်ခြင်းကိုကိုတယောက်ထဲကောင်းကြီးမရှိပါနဲ့တငယ်ချင်းမိတ်ဆွေညီကိုမောင်နှမတွေကိုလည်းအတူတကွကောင်းကြီးယူကြဖို့အတွက်အားလုံးကိုဖိတ်ခေါ်ခြင်း ਨੇ ဒါကြောင့်ဒီ Facebook မှာတငယ်ချင်းတွေကို share ပြပါတငယ်ချင်းတွေကိုလည်း Mimi ရဲ့ Facebook ရဲ့နော်ဒီအာစာမျက်နှာမှာပြန်လှည့်ပြီးတော့ share ပေးခြင်းအဖြစ်ကိုเนစိုင်တော့မိ쇠ညီကိုောင်မောင်နှမတွေလည်းဒီနှုတ်ကပတ်တော်ကိုကြားရမှာဖြစ်ပါတယ်။ဒီနှုတ်ကပတ်တော်နားထောင်ခြင်းဟာယုံကြည်သူအထွက်ပဲမဟုတ်ပါဘူး။ဒီနှုတ်ကပတ်တော်ဟာဖျားရဲ့နှုတ်ကပတ်တော်ဟာယုံကြည်သူဖျားတာသမီတွေအထွက်ပဲမဟုတ်ဘဲねဒီចမ်းစာអုပ်ဟာကမ္ဘာရဲ့ Warp အစီဖြစ်ပါတယ်။ Warp Prophecy ကမ္ဘာ Prophecy ဖြစ်တဲ့အတွက်ဒီနှုတ်ကပတ်တော်ဟာ လူလူသားအားလုံးအအတွက်ဖြစ်တယ်ဒါဒါမကပဲ ਨੇ အမှုရောဆောင်အမှုရောလောကလူတွေပဲဖတ်တဲ့စာအုပ်မဟုတ်ပဲ ਨੇ ဒီအရာဒီ War Prophecy စာအုပ်ဖြစ်တဲ့အအတွက်ကမ္ဘာတဝောမှာဘာတွေဆက်ဖြစ်လာမလဲဆိုတဲ့အရာအအတွက်ကမ္ဘာကြီးရဘေကိုဦးတည်နေပြီလဲဆိုတာကိုသိနိုင်ဖို့အအတွက်လမ်းညွန်ထားတဲ့စာအုပ်ဖြစ်တဲ့အအတွက်ကျွန်တော်ဒီအရာကိုကျွန်တော်ဒီနေ့သင်တဲ့အခါမှာလဲအဓိကတော့ War Prophecy တင်နဲ့ပတ်သက်ပြီးတော့အဓိကဝေငှတွားมาဖြစ်ပါတယ် ခုလက်ရှိကာလရဲ့နောက်ဆုံးသောကာလရဲ့မာနတ်เนาะဒီสารာမနတ်သူရဲ့အပေါင်းပါတွေဖြစ်တဲ့ကောင်းကင်တ်သိုးတွေကောင်းကင်တ်သိုးတွေဟာဒီနေ့ရက်ကာလမှာဘာတွေလုံနေပြီလဲဒီနေ့ရက်ကာလရဲ့တကယ်ဒီအချိန်ကာလရဲ့အဓိကနဲ့သိုးဟာဘာတူလဲသူဘာတွေကိုပြင်ဆင်မိဘာတွေကိုကြံစည်နေလဲဆိုတဲ့အရာတွေကိုကျွန်တော်ဒီနေ့မှာနောက်ဆုံးသောကာလရဲ့နတ်သိုးကိုကျွန်တော်ဖော်ထုတ်သွားမှာဖြစ်တယ်အထူးသဖြင့်တော့ဒီเทคโนโลยีနဲ့ပတ်သက်ပြီးတော့ ကျွန်တော်အာရှင်းပြရင်းနေဝင်ငှသွားခြင်း ਨੇ ဒါကြောင့်ဒီနေ့နှုတ်ကပတ်တော်ကတော့နောက်ဆုံးသောနေ့ရက်ကာလာကဂျန်နေရယ်ရှင်းတွေအတွက်တိကိုတိတဲ့ ਨੇ ပါဝရဖျားရဲ့ပရောဖက်ပြုချက်နှုတ်ကပတ်တော်တည်င်းစကားဖြစ်ပါတယ်။ဒါကြောင့်အောက်တိုင်းအားလုံးပဲရှိတဲ့နေရာကနေနားထောင်ညုံတာမဟုတ်ပဲ ਨੇ ဒီနှုတ်ကပတ်တော်ကိုသေချာလေး notes မှတ်ရင်းနေသေချာလေးနားထောင်စေခြင်းပါတယ်။နားထောင်နေရင်းနေ โหตั้วไลตีตั้วไลเนี่ยเป็ดตั้วหยังจ้ะတော့လဲနားလေဘူးခတ်ပါတယ်။ဘာကြောင့်လဲဆိုတော့ခွန်အားပေးတိုက်တွန်းတဲ့စကားတော့เนเนလေးကြားလိုက်ရင်တော့မခွန်အရတั้วနိုင်တယ်။ဒါပေမဲ့ကျွန်တော်အချိတ်အဆက်တစ်ခုခုเนี่ยဟောတဲ့အရာကိုအလေလောက်မှဝင်ထားထောင်ရင်လဲနားလေဘူးအတွက်ခတ်သွားခတ်သွားပြန်ကော။အဆုံးပိုင်းလောက်မှဝင်လာရင်တော့ပိုခတ်သွားတာပေါ့။အစပဲဝင်လာပြီးအလေပျောက်သွားပြီးအဆုံးပြန်ပေါ်လာရင်လဲခတ်သွားပြန်哦။ဒါကြောင့်ဒီចန်းစာကိုတော့အစအဆုံးတေချာလေးနားထောင်ဖို့အတွက်လိုအပ်ပါတယ်။ရှေးဦးဆိုတော့ကျွန်တော်တို့အားလုံး ဘရာ sure well းရဲ့လက်တော်တွေကိုဒီနေ့နှုတ်ကပတ်တော်အတွက်အတူတူစက်ကက်ရအောင်လို့အားလုံးဖိတ်ခေါ်ချင်ပါတယ်။ hallelujah အားလုံးပဲအတူတူကဒီနေ့နှုတ်ကပတ်တော်အတွက်ဘုရားသခင်ရဲ့လက်တော်တွေမှာစက်ကက်အန်နိုင်ရအောင်။အဖဘုရားရှင်ဒီနေ့နှုတ်ကပတ်တော်အတွက်ကြွတော့ဦး။ကျွန်တော်တို့အတူစက်ကက်ကြပါတယ်။ကျွန်တော်ရဲ့နှုတ်ရှာပသက်ကိုတန်ရှင်းသောဝိညာဉ်တော်နဲ့ဖိတ်တည်ပေးပါကျွန်တော်ရဲ့နှုတ်ဟာကျွန်တော်အသွေးသားကနေပြောခြင်းတဲ့ဇကားတွေမဟုတ်ဘဲနဲ့တန်ရှင်းသောဝိညာဉ်တော်ဘုရားက ဒီနေ့နားဆင်ကြမယ်ညီကောင်မတို့တယောက်ချင်းစီတိုင်းကိုပြောချင်တဲ့ဖရာသခင်ရဲ့ထာဝရဘုရားရဲ့နောက်ဆုံးသောကာလရဲ့ public prophecy တွေဖြစ်စီဖို့အတွက်ကျွန်တော်နှုတ်ကိုအထူးပဲကောင်းချီးပေးပါဝေငှတဲ့အခါမှာကျွန်တော်ရဲ့နှုတ်ကိုကိုရောဟာထိမ့်ချုပ်လိုက်ကောင်းချီးပေးလိုက်လူအလုံးရဲ့အတ္တတိုင်းမှာရှင်းလင်းစွာနားလည်နိုင်ဖို့အတွက်ကျွန်တော်ကိုရောအထုံးပြုပါအဖဖ ያ ရှင်လူတွေကိုနားလည်လွယ်အောင်ရှင်းရှင်းလင်းလင်းနဲ့နားလည်လွယ်အောင်ရှင်းပြနိုင်ဖို့အတွက်ဟောနိုင်ဖို့အတွက် ကျွန်တော်နှုတ်ကိုလည်းတန့်ရှင်းသောဝိညာဉ်တော်ဖျားရပဲပြိတ်သိပ်ပြီပါဝိညာဉ်တော်ဖျားရပဲအကောင်းဆုံးသောဥပ္ပစေเสียဖြစ်ပါတယ်ဒါကြောင့်ဝိညာဉ်တော်ကိုကျွန်တော်ဘုရား၌ဖိတ်ခေါ်လိုက်အထူးပဲဥဆောင်လန်းပြပါမိအကြောင်းကျွန်တော်ကြိုးစိုးပါတယ်နှုတ်ကမတော်နားထောင်ကြမယ်ညီကောင်မတို့တစ်ယောက်ချင်းစီတိုင်းရဲ့အတက်တားမှာလေတန့်ရှင်းသောဝိညာဉ်တော်ဖျားဟာနားလည်နိုင်ဖို့အတွက်တို့ရဲ့စိတ်နှလုံးကိုဖြွင့်ပြပါတို့ရဲ့မျက်စိကိုနားလည်နိုင်ဖို့အတွက်ဖြွင့်ပေးပါတို့ရဲ့နှာကိုလည်းလွယ်လွယ်နဲ့ကြားနိုင်ဖို့အတွက် သူတို့ရဲ့နားကိုလဲကိုတော့ဖြန့်ပေးပါကျွန်တော်ကြီးဝိညာဉ်လောကနဲ့ဆိုင်တဲ့နည်းနည်းချင်းတွေကိုနားလဲသဘောပေါက်နိုင်ဖို့အထူးပဲဝိညာဉ်မျက်စီဝိညာဉ်နားမြားကိုကိုတော့ဖြန့်ပေးတော့မှာဂျေစုတော့ကြည်လာပါကြီးတော့ဝင့်ခံတဲ့ဒီ chainId ကိုကိုတော့လက်တော်တွေကိုအံ့နံねယေရှုဘုရားနာမ၌အထူးပဲဆူတောင်းဆက်ကက်လျက်အံ့နံမယ်ဖားပြရှင်အာမင်အာမင်ဟာလေလုယာဟာလေလုယာရှာကာပါကျွန်တော်ဒီနေ့ကတော့နေ့ငယ်နံပါတ်ကလေးတွေလဲပါတဲ့အတွေ့ကျွန်တော် nose ကြလေးကနေလည်းကြည်ရင်သွားတာဖြစ်တဲ့အတွက်ကြောင့်ဖြစ်ဖြစ်ချင်းစီပဲသင်သွားပါမယ်။အာနည်းနည်းမြန်သွားရင်လည်းဒီနှုတ်ခဘတ်တော်ကနားလည်နိုင်ဖို့အတွက်အခက်ခဲရှိနိုင်တာဖြစ်တဲ့အတွက်ကျွန်တော်အရင်ကြီးတော့မြန်မြန်ကြီးမသွားဘူး။နှီးနှေးနဲ့ကြာကြာလေးသွားမယ်နော်။အဲကြောင့်ကျွန်တော်နည်းနည်းလေးနှေးလိုက်မယ်။ကြိုင်လဲကြာသွားလိုက်မယ်။အတန်အသင့်ဆုံးတော့ကျွန်တော်အတော်တော့ချုပ်ပြီးတော့ကျွန်တော်သေချာလေးပြောပြချင်တယ်။အော်ကျွန်တော်ဒီနေ့နှုတ်ခဘတ်တော်ကတော့နောက်ဆုံးတော့ကာလာရဲ့ နတ်ဆိုးရဲ့အလုတ်လုပ်ပုံတွေကိုကျွန်တော်ရှင်းပြသွားကြင်တာဖြစ်ပါတယ်နောက်ဆုံးတော့ကာလာရဲ့နတ်ဆိုးဤအလုတ်လုပ်ပုံ ਨੇ ကျွန်တော်တို့ဒီเทคโนโลยีနောက်ဆုံးဤတိတ်ပံဤပညာတွေနဲ့ပတ်သက်ပြီးတော့မာနက်ကနောက်ွယ်ရကားနေပြီးတော့ဒီနောက်ဆုံးတော့ကာလာဤကိုဘာတွေပြင်ဆင်ပြီဘာတွေလုပ်နေတယ်လဲဆိုတဲ့အရာကိုကျွန်တော်ဒီကနေပြီးတော့အသေးစိတ်ကလေးပို့ပြီးဖြစ်သွားအောင်ဝင်ငှကျင်ပါတယ်ဒီရေးထားတဲ့ဟာတွေကတော့ခဏဒီရေးစရာတွေရှိလာလို့ရှင်ရျဖြတ်မှာဖြစ်ပါတယ် နော်ကျွန်တော်တို့ကြိုရေးထားတဲ့အကြောင်းအရင်းအချို့တွေကတော့ခဏနေရေးရင်အချိန်တသက်ကုန်သွားမှာဆိုလို့အ ਨੇ ငယ်ကြိုရေးထားခြင်းဖြစ်တယ်။အာခြစ်တဲ့ໂຕတွေအနေနဲ့လေရှင်းရှင်းလေးလေးမြင်ရအောင်ကျွန်တော်ကတော့စာမျက်နှာမှာအပြည့်ကြီးရေးချပလိုက်တယ်။နည်းနည်းလေးကိုအပြည့်ကြီးရေးပလိုက်တယ်။ဘာလို့လဲဆိုတော့နောက်ထောင်းတဲ့ໂຕတွေအနေနဲ့လွယ်လွယ်လေးနဲ့အာနားလေလွယ်ပြီးတော့ခြစ်လို့ရအောင်ဒါတော်မှအခက်အခဲရှိရင်ရှိမှာပါ။ဒါမှလည်းစူးစားပြီးတော့ဒီမှာရေးထားတဲ့ဟာလေးကိုကျွန်တော်တို့တေချာလေးမှတ်သားထားစီချင်ပါတယ်။အော်ကျွန်တော် အတူတူကစာတိုက်ဒီပိုက်ကိုဖတ်စေခြင်းနဲ့အဲ့ဒါကတော့ဗျာဒိတ်အခန်းကြီး73အခန်းငယ်78မှာဖြစ်တယ်။ဗျာဒိတ်အခန်းကြီး73အခန်းငယ်78ဒီစာမိုက်ကိုအတူတူကเนาะရှိတဲ့နေရာကနေပြီးတော့အတူတူကအာလုံးပဲဖတ်ကြဖို့ဖိတ်ခေါ်ကြပါတယ်။အငယ်78ဗျာဒိတ်73အငယ်78။အီအရာလိုက်ပညာရှိဤညာရှိတော်သူသည်တားရဲဤအရေးအတွက်ကိုရေတွက်စီ။လူဤအရေးအတွက်ဖြစ်ဤ666လည်းဖြစ်ဤ။ အေ so Hence, ာ်ဒီ6 3လုံးဆိုတဲ့စလုံးကကျွန်တော်တို့ခက်စားပါတယ်အလုံးလည်းဒီစလုံးကိုကြားဘူးကြားပါတယ်ဒီနေရာမှာဘာဖြစ်လဲဆိုလို့ရှင်သာရေးဆိုတာဟာဘေးရန်ကြီးခုနစ်နှစ်ရဲ့အလေလောက်မှာပေါ်လာမဲ့သာရေးနှစ်ကောင်ရှိတယ်အဲ့သာရေးနှစ်ကောင်ဒီဗျာဒိတ်7တက္ခန်းလုံးမှာရေးထားပြီတယ်အငွေတစ်နှစ်သုံးမှာတော့ပထမသာရေးလို့ခေါ်တယ်အငွေ7မှာတော့ဒုတိယသာရေးလို့ခေါ်တယ်ပထမသာရေးသည်အန်တီခရစ်ကိုညှဉ်းနှောင်ပြီးတော့ဒုတိယသာရေးသည်အန်တီခရစ်ရဲ့အနောက်ကနေပေါ်လာမဲ့အန်တီခရစ်ကိုအဓိကကူညီမဲ့ မိဆာပရိုဖက်ကိုယူညွှန်းပါလေပထမတာရဲသည်အန်တီခရစ်ကိုယူညွှန်းပြီးတော့ဒုတိယတာရဲသည်မိဆာပရိုဖက်ကိုယူညွှန်းပါလေတို့နှစ်ဦးဟာနောက်ဆုံးသောကာလမှာပေါ်လာမဲ့လူသားနှစ်ယောက်ပါပဲလူသားနှစ်ယောက်ပဲအဲ့ဒီလူသားနှစ်ယောက်အဲဒါကိုအနတ်ဆုံးသောတွင်းကနေတက်လာမဲ့မြေကြီးထဲကတက်လာမဲ့တာရဲနဲ့ပင်လယ်ထဲကတက်လာမဲ့တာရဲနှစ်ကောင်းဒီဒီလူနှစ်ဦးရဲ့အထဲကိုဝင်သွားပြီးတော့ဒီလူနှစ်ဦးသည်နောက်ဆုံးသောကာလရဲ့နောက်ဆုံး အင်ပါယာတခုကိုသူတို့ဥဆောင်ကြလိုက်မယ်သူတို့ရဲ့နေရောက်လို့ရှင်ရင်သူတို့ဟာဈေးဝယ်တဲ့စနစ်ကိုထိန်းချုပ်လိုက်မယ်သူတို့ပြောတဲ့ဘာသာနောက်ကိုပဲလိုက်ရမယ်အဲ့ဒီဘာသာနောက်ကိုမလိုက်တဲ့သူတွေလိုက်တဲ့သူတွေကိုတစိမ့်နှိပ်မယ်အဲ့ဒီတစိမ့်ကတော့အခုကျွန်တော်တင်မယ်တစိမ့်ဖြစ်ပါတယ်မလိုက်တဲ့သူတွေကတော့ဒီတစိမ့်မရှိဘူးတားရေးရေးတစိမ့်ကိုမခံတဲ့သူတွေနဲ့တားရေးရေးယုတ်တုကိုမကိုးခွဲတဲ့သူတွေ သူတို့ရဲ့ကိုကိုွယ်မှုနောက်ကိုမလိုက်တဲ့သူတွေအားလုံးဟာဘာဖြစ်ခံရရမလဲဆိုတော့ခေါင်းဖြတ်ပြီးတော့အသက်ခံရမယ်လို့ဗျားတွေအခန်းကြီး20အငဲ4လောက်ပါ3နဲ့4လောက်ပါយេတာထားပါတယ်အဒီတားရဲနှကောင်ပါတကောင်ကတော့ anti christ သူဒီအဓိကအဥဆောင်မဲ့သူမသူကိုအနောက်ကနေ support လုပ်မဲ့သူကတော့ false prophet လို့ပြောတယ်မိစ္ဆာ prophet မှာရင်တော့ prophet ယေရှုအတုလိုလည်းညှွန်လို့ရတယ် အဲဆိုယေရှုခရစ်တော်ကလူသားပြန်ကြွလာကြတယ်ညကျရင်ခရစ်တော်ရဲ့အရာကိုဆောင်းတဲ့သူပေါ်လာလိမ့်မယ်။ဟိုအရင်ကခရစ်တော်ရှိတဲ့ဒီအရင်ကခရစ်တော်ရှိတဲ့ဆိုတဲ့အခါမှာမယုံကြနဲ့လို့တိတ်ချပြောတယ်လူသားကတကယ်ကြွရင်ယေရှုတကယ်ကြွရင်ကောင်းကင်ကနေပြီးတော့မိုးတိမ်ကိုဆီးပြီးတော့ဘုံဘုံအတယေနဲ့တကွယေရှုခရစ်တော်ကသူ့ရဲ့တန်ရှင်သူတွေတော့အများစွာနဲ့ယေရှုကဒီမေကြီးကိုပြန်ကြွလာမှာဖြစ်ပါတယ်။ဒါကြောင့်ယေရှုကသူကြွလာကြတဲ့နေ့ညမှာမိေကြီးမှာယေရှုခရစ်တော်ဆိုပြီးတော့ ကတူပေါ်လာလိမ့်မယ်အဲ့ဒီသူကတော့ဗျာတိအခံကြီး73အငယ်7ပြည့်ရဲ့ဒုတိယတာယဲလို့ခေါ်တယ်ပထမတာယဲကိုအဓိကဆပော့လုပ်ပေးမယ်ပုံပုံတယောက်ပဲဖြစ်ပါတယ်ဒါကြောင့်အန်တီခရစ်နဲ့မေဆာပရောဖက်ဒီနှစ်ဦးကိုကျွန်တော်တို့ကလွဲလို့မရအောင်တချို့ကမေဆာပရောဖက်ကိုတကယ်တည်ထားတဲ့အရာကိုအချို့ကလေးအန်တီခရစ်နဲ့မှားသွားတတ်တယ်နော်ဒါတော့ကျွန်တော်အချားတင်ကန်းစာတွေမှာလည်းအငယ်ရှင်းပြထားတဲ့အတွက်ကျွန်တော်ဒီနေ့ကတော့ဒီနေ့ပြောမယ့်တင်ကန်းစာကိုအဓိကပို့ပြီးတော့ဦးစားပေးပြီးအရင်စိုက်သွားခြင်း hallelujah ဒီမှာကျွန်တော်ပြန်ဖတ်ချင်တယ်အင်္ဂေ76ဗျာဒိတ်73အင်္ဂေ76မှာဒီမှာလဲကျမ်းပိုက်ကလေးကျွန်တော်ရေးထားပေးပါရယ်ဗျာဒိတ်73အခိုင်ငယ်76အီရာလိုက်ပညာရှိဤဉာဏ်ရှိတော်သူသည်တားရဲဤအရေးအထွက်ကိုရေးတွက်စီလူဤအရေးအထွက်ဖြစ်ဤ666လည်းဖြစ်666လည်းဖြစ်63လုံးဆိုတဲ့အခါမှာ666ကိုပြောချင်တာမဟုတ်ပါဘူး666ကိုပြောချင်ပါနော်အဲ့ဒီအရာကိုဂရိတ်ဖာသာစကားမှာဘလို့ရေးလဲဆိုလို့ရှိရင်ဟောက်ရာဆိုတာက ไคโล core 60ဆိုတာတော့ zai 6ကတော့ stigma လို့ခေါ်တယ်666ဒါကတော့တို့ရဲ့ greek စလုံးနဲ့ရေးထားတာပါကျွန်တော်ရေးတာပြပြန်ချင်မှာပြပြန်မှာပါကျွန်တော်တက် greek စာရေးတာ join နဲ့သူတွေလည်းဒီမှာနားထောင်တဲ့သူတွေမှာရှင်းရှင်းရှိလိမ့်မယ်เนาะကျွန်တော်ကတော့ greek လူမျိုးတိကျမဟုတ်တဲ့အတွက်မြန်မာလူမျိုးကျွန်တော်ရဲ့မြန်မာစာတော့မှကျွန်တော်ရေးရင်ပြချင်မှာပြတာပါဒါပေမဲ့ greek စာတော့ပို့ပြီပါတယ်မြန်မာစာရေးရင်တော့မှကျွန်တော်လက်ရေးတစ်ခါလေ့ကျင့်မလှတာရှိပါတယ်เนาะဒါကြောင့်ကျွန်တော်ရေးတဲ့အဥ္စာ ပြပြင်ချင်မှပြင်လိုက်မယ်ဒါပေမဲ့လေပြင်ဖို့တော့ကျွန်တော်တို့ကြောင်းတက်ခဲ့တဲ့သူတွေမဟုတ်တဲ့အတွက်เนาะဂရိကြောင်းကိုကျွန်တော်ကြောင်းတက်တဲ့သူတွေမဟုတ်တဲ့အတွက်ဒါကျွန်တော်စမ်းစာအတွက်ကျွန်တော်တို့နားလည်ဖို့လိုအပ်တဲ့အရာတွေဟိုတာလေ့လာထားတာဖြစ်တဲ့အတွက်ကျွန်တော်တို့တီတင်းတလောက်အတိုင်းတာတစ်ခုတီးတဲ့အခါမှာကျွန်တော်တို့အစင်ပြေသွားပြီဒီမှာနားတဲ့သူတွေလည်းအဲ့အတိုင်းတာအထိတီးခွင့်ရရင်အစင်ပြေပြီဆိုတာကိုပြောပြချင်ပါတယ်เนาะဒါကြောင့်ကျွန်တော်ဒီမှာခိုင်လို့ခေါ်တဲ့600ဇိုင်လို့ခေါ်တဲ့60စတိမာလို့ခေါ်တဲ့6 စလုံးကတော့ဂရိစလုံးမှာဒီလိုရေးပါတယ်666ဒါဆိုရင်ဘလို့ဘလို့မျိုးနံပါတ်ကဒါကအယ်လ်ဖာဘက်တွေပါဂရိစကားရဲ့ ABCD စလုံးတွေပါ ABCD စလုံးတွေအဲထဲမှာတို့ရဲ့ကျွန်တော်တို့မြန်မာလိုကာကြီးခါဝေးဂားငယ်ကာကြီးမှာကာကြီးဆို1ပေါ့ခါခွေးဆို2ဂားငယ်ဆို3ကျွန်တော်တို့မြန်မာမှာကျတော့ကာကြီးခါခွေးရာနံပါတ်အနေနဲ့ကျွန်တော်တို့ယူတာမရှိဘူးဒါပေမဲ့ဂရိနဲ့ဟိဘရူးမှာကျတော့သူတို့မှာ numerical value ဆ so ိုတော့ သူတို့ရဲ့ဒီအယ်လ်ဖာဘက်တိုင်းမှာတံပိုးတွေရှိတယ်။မကျွန်တော်တို့ ABCD မှာဆိုရင် A ဆိုတာတစ် B ဆိုတာနစ် C ဆိုတာသုံးတို့လို့ပြောပေါ့။ဒါပေမဲ့သူတို့မှာဒီတံပိုးတွေမထားတာဟုတ်သတ်မှတ်ထားတာ။ဒါပေမဲ့ Greek တို့ Hebrew တို့စသလုံးတွေမှာကြာတော့သူတို့မှာတံပိုးသတ်မှတ်ထားတယ်။ဥပမာဒီမှာ Greek မှာဆိုလို့ရှိရင်ဘေးကနေဆားလဲအယ်လ်ဖာကနေဆားလဲ။ဒါကြောင့်ယေရှုကပြောတယ်လေ။ငါသည်အယ်လ်ဖာလည်းဖြစ်တယ်အိုမီဂါလည်းဖြစ်တယ်။ បាទក្រីកអេលហ្វាបេតណៅស៊ុងសឡុងក៏អាចដល់អូមេហ្កាហ្នឹងគាត់ដែរចាំយេស៊ូវអាងា தி អាឡាហ្វាលើဖြစ်တယ်អូមេហ្កាលើဖြစ်တယ်ងា தி អសលើဖြစ်တယ်អសុងលើဖြစ်တယ်ដាក្រីកអេលហ្វាបេតនៃយេស៊ូវអាជាទីចាំមកទោះសក្ការ៍ပြောដល់ဒီមកបាទនិយាយតែលើဆိုတော့ក្រីកបាទសក្ការ៍នៃព្រឹទ្ធមអេលហ្វាបេតក៏លេខ1ទីអាឡាហ្វាဖြစ်တယ်អង់គ្លេសស្កាមកတော့ A ប៉ុឌុទិយាក៏រោប៊ីតាអង់គ្លេសស្កាមកတော့ B ဒီមកတော့ត្រូវហ្គាម៉ាអីនោះគាត់ដែរ နော်ကျွန်တော no, so hi, so ်တို့ဒီမှာကတော့ဒယ်တာလို့ခေါ်တယ်အက်ပဆလွန်လို့ခေါ်တယ်နော်ဒီဟာကတော့ဂရိက ABCD ပုံစံမျိုးပဲအယ်လ်ဖာဘက်ဒါဂမ်မာဒယ်တာအက်ပဆလွန်ဒါလေးတွေကတော့ဂရိကအယ်လ်ဖာဘက်လေးဖြစ်တယ်အဲ့ဒီအယ်လ်ဖာဘက်တိုင်းမှာမရှိလဲဆိုတော့၁2 3လေးရှိနော်ဒီမှာဆိုရင်အယ်လ်ဖာဆိုရင်၁ဘက်ဘီတာဆိုရင်၂ဂမ်မာဆိုလို့ရှိရင်3ဒယ်တာဆိုလို့ရှိရင်4အက်ပဆလွန်ဆိုလို့ရှိရင်5 6ကတော့စတိဂမာနော်ဒါကတော့6ကတော့စတိဂမာ တို đó, although, Hebrew, me, so ့ရဲ့အယ်လ်ဖာဘက်လေးတွေမှာနံပါတ်ကလေးတွေရှိတယ်။ Hebrew မှာလည်းအဲအတိုင်းပဲ။ Hebrew ရဲ့ပထမစလုံးဆိုရင် Aleph ဒုတိယစလုံးဆိုလို့ဒုတိယအယ်လ်ဖာဘက်ဆိုလို့ရှင်ရင်ဘတ်เนาะ Aleph, Bet, Gimel, Dalet เนาะဒီကောင်နဲ့တူတယ်။ Alpha, Beta, Gamma, Delta ဟုတ်လား A, B, Gamma, Delta လိုပဲ။ Aleph, Bet, Aleph, Bet, Gimel, Dalet ကျွန်တော်တို့က Greek နဲ့ Hebrew ကိုပြောရင်းနဲ့ရောကုန်ပြီเนาะအဲ့လိုမျိုး သူတို့မှာဘာရှိလဲဆိုလို့ရှိရင်1 2 3 4ဆိုပြီးတော့အခရာရဲ့တံပိုးလေးတွေရှိပါတယ်။ဒီအရာတွေကိုကျွန်တော်တို့ကစန်းစာဖတ်တဲ့ကလိုတလားဆိုတော့လိုပါတယ်ဘာကြောင့်ဆိုတော့စန်းစာမှာကိုကတစ်ချို့တော့အနောက်အတိတ်တွေကနံပါတ်နဲ့ပြောင်းပြီးကြည့်မှပဲပုံနားလေနိုင်တဲ့အရာလေးတွေရှိတယ်။အဲ့ဒါကိုဘာလို့ခေါ်လဲဆိုလို့ရှိရင် Jewish Rabbinic တွေလေ့လာတဲ့သူတို့ကဆုလို့ခေါ်တယ်။အဲ့ဒါဘာလဲဆိုတော့တကယ် secret တွေကိုလျှို့ဝှက်ထားတဲ့အရာတွေကို သူတိ ru, ary, so, ု့ study လုပ်တဲ့အခါမှာလျှို့ဝှက်ထားတဲ့ prophecy တွေကိုသူတို့ bible study သူတို့ပြန်လုပ်တဲ့အခါမှာရေးသားထားတဲ့တမာကျမ်းစာကိုပဲသူတို့ကမပြန်လုပ်တော့လေဆိုတော့ဒီ alpha back ကြီးတွေကိုကိန်းကနန်းကြီးပြန်ပြောင်းပြီးတော့ဖျားသခင်ရဲ့လျှို့ဝှက်ချက်တွေကိုသူတို့ပြန်ပြီးတော့ရှာဖွေကြတယ်။နော်အဲ့ဒီရှာဖွေတဲ့အခါမှာထူးဆန်းတဲ့ prophecy တွေအများစွာပေါ်ထွက်လာတယ်။ထူးဆန်းတဲ့ prophecy တွေအများစွာပေါ်ထွက်လာ။ဒီမှာလဲဒါဟာတမာကျမ်းစာနဲ့ညီလားဆိုတော့ညီပါတယ်။ ဘာလို့လဲဆိုနှုတ်ကပတ်တော်မှာယောဟန်ကိုဘုရားကဗျာဒိတ်စံကိုဖွင့်ပြကြတဲ့ကနောက်ဆုံးတော့နေရက်မှာပေါ်ထွက်လာမဲ့ตาเยနဲ့ပသက်ပြီးတော့ရှင်းပြထားတယ်အဲ့ဒီตาเยရဲ့နေရက်မှာအသုံးပြုမဲ့သူ့ရဲ့ Mark of the Beast လို့ပြောတဲ့ตาเยဤဒဇိတ်အဲ့ဒီဒဇိတ်ကိုလေဘာအနေနဲ့ပေးထားလဲဆိုလို့ရှိရင်နံပါတ်အနေနဲ့ပေးထားတယ်အဲကြောင့်အဲ့ဒီตาเยရဲ့ဒဇိတ်ကိုကျွန်တော်တို့ဟိုးရှေးခါကယောဟန်လက်ထက်ကရှေးခါကသူတွေယုံကြည်ခဲ့တဲ့ယုံကြည် ဒါတော့ဘလူတွေတွွက်ချက်ခဲ့ကြတယ်လဲဆိုတဲ့ဟာကိုတွွက်ချက်ရင်ကျွန်တော်တို့နေရမှာကောကျွန်တော်တို့ဘလူယုံကြည်ရလဲဘလူအနေထားတွေရှိပြီလဲဆိုတာကိုသားရဲ့ဤဒစိ့ကိုကျွန်တော်တို့အထူးတကားလေ့လာကြဖို့ဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့အားလုံးပဲတွေးရအောင်အဆုံးထိတိတ်ချာလေးနားထောင်ဖို့အတွက်အောက်တိုင်းအောင်ဖိတ်ခေါ်ခြင်းပါတယ် ਪਰ မဟုဆုံးတီအောက်ကတော့ བྱ ားတိချင်ပေါ်လာပြီနောက်ပိုင်းမှာလူတွေယုံကြည်တဲ့ယုံကြည်မှုကတော့ဘာလဲဆိုလို့ရှိရင် anti christ ကဘသူဖြစ်မလဲဆိုတော့အခါမှာဒီနံပါတ်တွေနဲ့သူတို့တွတ်ကြတော့တယ်ဒီလူတယောက်ရဲ့နံပါတ်ကဘာထွက်လဲဟာဒီလူတယောက်ရဲ့နံပါတ်က666ထွက်ရင်ဒါ anti christ ဖြစ်မယ်ဆိုပြီးတော့သူတို့ရည်တွတ်ကြတယ်မှားတယ်လို့လည်းမပြောချင်ဘူးဒါပေမဲ့မှန်တယ်လို့လည်းကျွန်တော်ယူလို့မရပြန်ဟာဘာအထိုက်ပေလဲဆိုရင်မှားတယ်လို့လည်းပြောလို့မရဘူးဆိုတာတကယ်တွတ်ကြည့်တဲ့အခါမှာတကယ် kait နေတယ်မှန်တယ်တော့လည်းပြောလို့မရဘူးဆိုတာ prophecy ဆိုတာအများအန်း double meaning ตุ๋ออะเดิบเป็น1นิ้วอยู่โลยาได้3นิ้วอยู่โลยาได้ဥပမာ6 6 6ก็ดีหลูတစ်ယောက်มาไก่ပြင်ပဲနောက်1นิ้วมาလဲไก่တွားတာရှิดတ်တယ်ဒါကြောင့်အဲ့ဒါအားလုံးကို anti christ လို့တဲ့ကျွန်တော်တို့อ่ะต่ําတ်လို့ไม่ยาပဲเนဒါဒီ anti christ ရဲ့ရှေ့ပြီပုံရိပ်အနေနဲ့ဒါကျွန်တော်တို့ခံယူလို့ရပါတယ်ဒါဆို anti christ ရဲ့ရှေ့ပြီအနေနဲ့ သူတို့တွေကတော့ anti christ ရဲ့ရှေ့ပြေးလို့ရှေးကာလတူတွေကတော့မတင်ခဲ့ကြအောင်တကယ် anti christ လို့တင်ခဲ့တယ်။အဲ့မဲ့ခေတ်ကာလတွေကြာလာရနေမြတ်အော်ဒါ anti christ ကိုပြောတာမဟုတ်ဘူးပဲ။ဒါရှေ့ပြေးပုံရိပ်တစ်ခုဒါဖြစ်တယ်ဆိုတာကိုနားလည်သွားတယ်။အဲ့တော့ anti christ နဲ့ပတ်သက်ပြီးလူတွေနားလည်တာတစ်ခုကတော့အဲ့ဒါဘယ်မှာလဲဆိုလို့ရှိရင်ယောမအင်ပါယာရဲ့ခေါင်းဆောင်ဖြစ်တဲ့ကဲတာဘရှင်เนาะသူ့နာမည်က neiro လို့ခေါ်တယ်။ neiro caesar neiro caesar ဒီ neiro caesar ရဲ့ နာမည်ကိုသူတို့ရဲ့အခ္ခရာနဲ့ပြောင်းပြီးတော့ကျွန်တော်တို့ချရေးမယ်ဆိုရင်히브루အခ္ခရာနဲ့네로시자ရဲ့နာမည်ကို히브루အခ္ခရာနဲ့ချပြီးတော့ရေးမယ်ဆိုလို့ရှင်ဘာထွက်လာလဲဆိုလို့ရှင်666ထွက်လာတယ်။네로시자ရဲ့နာမည်ကိုအခ္ခရာပြောင်းပြီးရေးမယ်ဆိုရင်เนาะကျွန်တော်히브루စလုံးလေးနဲ့ကျွန်တော်လည်းရေးပြချင်တယ်네로시자를히브루စလုံးမှာပထမစလုံးကတော့놈လို့ခေါ်တယ်။놈 ဒုတိယကတော့ rush ကျွန်တော်히브루အခေယာနဲ့မရသေးတော့ဘူးအင်္ဂလိပ်အသံထွက်နဲ့ပဲရေးလိုက်တော့မယ်နော်တတိယကတော့ verb လို့ခေါ် Peter Kama နောက်တစ်ခုကတော့ nom ကျွန်တော်နည်းနည်းစလုံးသေးသွားမယ်ကိုယ့်ဘာကိုယ် ਆ နည်းနည်းအာယုံဆိုင်ပြီးကြည်ပေးပါ Peter Kama calf เนาะဒီနံပါတ်ပြီးနောက်ဆုံးစလုံးလေးကတော့ rush ဖြစ်ပါတယ် နေ nou, son, thi, ာက်ဆုံးစလုံးလေးကတော့ rush ဖြစ်တယ်။ဒါဒီကဲတာဘုရင် nero ရဲ့နာမည်ကို hebrew စလုံးနဲ့ရေးလိုက်ရင်ဒီလိုထွက်လာပါတယ်။ nero caesar เนาะအဲ့ဒီ hebrew ဒါ hebrew akia ဒီ hebrew akia မှာ nom ဆိုတာကသ <talk noise> no, ူ့ရဲ့တန်ဖိုးကဘယ်လောက်ရှိလဲဆိုတော့60ရှိတယ်။ rush ကကြာတော့ဘယ်လောက်ရှိလဲဆိုတော့200ရှိ200တတိယဒီစလုံး vrf ကကြာတော့နံပါတ်6ဖြစ်တယ်။ v ပြီးတဲ့ခါမှာ num ကကြတော့ခုနကကျွန်တော်ပြောခဲ့ပြီး60 60เนาะဒီမှာတောင်ကျွန်တော်တို့ကြည့်ရတာခက်တယ်ဆိုတော့ဒီစလုံးလေးတွေဧေးသေးသွားတာဖြစ်တဲ့အတွက်အနေငယ်အခက်ခဲရှိလိမ့်မယ်ဒါပေမဲ့အရင်စိတ်ဝင်စားတဲ့သူကတော့ပြန်ပြီးအသေးစိတ်ကိုတိုင်းပြန်ပြီးတော့ပြန်ပြီးတော့လေလံပေးပါပြီးတဲ့ခါမှာ calf ကကြတော့ဘယ်လောက်ရှိလဲဆိုလို့ရှိရင် calf ကတန်ဘောက100 smash ကကြတော့60 ပြရရှ်ကတော့ခုနပြောခဲ့ပြီးသား200ဒီစလုံး၄ကိုဒါကဲတာဘယင်နေရိုးရဲ့နာမည်ကိုပြောတာအဲ့ဒီနေရိုးဘယင်ရဲ့နာမည်ကိုကျွန်တော်တို့ပေါင်းလိုက်လို့ရှင်ဘယ်လောက်ထွက်လာလဲဆိုလို့ရှင်200 200နှစ်ခါပါတော့400 100နဲ့ပေါင်းတော့900เนาะ900ရင်50နှစ်ခါပါတော့600 600နဲ့60နဲ့6စုစုပေါင်းဘယ်လောက်ထွက်လဲဆိုလို့6 6 6 666ထွက်လာတယ်။히브루အခေယာနဲ့ဘု తు ့ကိုလဲကဲတာပရင်နေရိုးကိုဟထာမတော်တဆတိုက်ဆိုင်တာလုံးဝမဖြစ်နိုင်ဘူး။ဘာကြောင့်လဲဆိုတော့ယောမအင်ပါယာကြီးကယေရုရှလင်ကိုမီးရှို့ပြီးတော့ဖျက်ဆီးခဲ့တဲ့ခေတ်ကအဲဘုသူလက်ထက်မှာလဲဆိုရင်ပေါလုအသက်ခံရတဲ့ခေတ်ယောမအင်ပါယာဟာယေရုရှလင်ရဲ့ဗိမာန်တော်ကိုမီးရှို့ဖျက်ဆီးတဲ့ AD 80လက်ထက်ကအဲဒါဘုသူအုပ်စိုးတဲ့ခေတ်လဲဆိုတော့ယောမအင်ပါယာကိုကဲတာပရင်နေရိုးအုပ်စိုးတဲ့နေ့ရဲ့ဖြစ်တယ်။ neiro เนาะကျွန်တော်ဒီလိုရေးထားလိုက်မယ်အတူကောက် neiro season ပေါ့เนาะ neiro neiro အောက်ဆိုတဲ့နေ့ရက်ကြီးဖြစ်တယ်သူရဲ့နာမည်ကိုကျွန်တော်တို့ချရေးလိုက်တဲ့အခါမှာ hebrew number အပြည့်ဘယ်လောက်ထွက်လာလဲဆိုတော့666ထွက်လာတယ်ဒါကတော့เนาะမတူဒီနှစ်ခုကိုမရောဝါးစေချင်ဘူး ဒီလိုယဉ်နေမယ်အဲဒါဆိုရင်ကျွန်တော်တို့စန်းစာလိလာတဲ့အခါမှာစန်းစာကိုတချို့ကတော့အခုထိတောင်မှအစာအဆုံမဖတ်ရသေးတာနဲ့ဖတ်ဖို့ပြင်းတာနဲ့ဒီလူတွေအတွက်ကတော့ဒီအဆင့်တစ်ခုကိုကျွန်တော်တို့လိလာတဲ့အခါမှာတော့အခက်ခဲနေနေလေးရှိနိုင်တယ်လို့တရားလည်းမြင့်သွားတယ်လို့ဖြစ်သွားလိမ့်မယ်ဒါပေမဲ့စန်းစာအမြဲဖတ်နေတဲ့လူတချို့အတွက်ကတော့ကျွန်တော်နောက်ထပ်တသင့်ကိုတက်လာပြီးတော့စန်းစာကို Bible Study လုပ်စေခြင်း။အဲ့ဒါတော့ဘာလဲဆိုလို့ရှိရင်ဟာဒီ Jewish Rabbi တွေတကယ်လိလာတဲ့ sopt level လို့ခေါ်တဲ့ကျွန်တော်တို့ secret level တခုကိုကျန်းစာလေ့လာခြင်းဖြစ်တယ်အဲ့ထဲမှာနနေလျှော့ဝတ်ထားတဲ့ prophet ပြုတ်ချက်တွေကိုမြှုတ်ထားတယ် war prophecy တွေကိုအများကြီးမြှုတ်နှံထားတာရှိတယ်ဆိုတော့ကိုလည်းအားလုံးကိုအတိအတိပေးခြင်းပါတယ်အော်ဒီမှာဘာတွေ့ရလဲဆိုလို့ရှိရင်နံမဲတွေမှာဘာရှိတာလဲဆိုတော့နံပါတ်တွေရှိတယ်ဒီနံပါတ်ကအဲ့ဒီ neiro လက်ထက်ကဘာဖြစ်ခဲ့လဲဆိုတော့ယင်းဒီ yoma empire ကိုဦးဆောင်ခဲ့တဲ့ဒီကဲတာဖြင့် neiro လက်ထက်တုန်းကဘာဖြစ်ခဲ့လဲဆိုလို့ရှိရင်တော့ထူးဆန်းတယ် သူသည်အစ္စရေလေအတွက် anti christ picket ဘာလို့အဲဒီကတုံးကတော့ဗျာဒီချန်းကမပေါ်သေးဘူး AD 80တုန်းကဗျာဒီချန်းကကဲတာဗရင်နေရိုးတေပြီးနောက်28နှစ်လောက်နေမှပေါ်လာတာဗျာဒီချန်းကကဲတာဗရင်နေရိုးကတော့သူ suicide လုပ်ပြီးတေတယ်လို့လည်းဒါကျွန်တော်မှတ်တမ်းအရာတွေးရတယ်เนาะဒါကတော့တမိုင်းအရာပေါ့ အာဒီတမိုင်းကြီးကတော့ကျွန်တော်တို့လည်းတိတိကျကျအဖြေမသိနိုင်ဘူးဒါအရအချို့တော့ကောင်းနှုတ်ချက်ကြီးတွေမှာကျွန်တော်တို့တွေ့တာဗတ်အဒီမှာဘာတွေ့ရလဲဆိုလို့ရှင်ဒီနေရိုတေပြီးနောက်28နှစ်လောက်နေမှပဲဗျာရိတ်ဂျန်းဆိုတာဟာယောဟန်ကပတ်မုတ်ကျွန်းမှာဒီဒိုမီချန်ရဲ့လက်ထက်မှာသူအဖမ်းခံရတဲ့ကာလပတ်မုတ်ကျွန်းမှာဗျာရိတ်ဂျန်းကိုဘုရားသခင်ဖွင့်ပြရင်းနဲ့သူရေးထားတာနောက်ကြတယ်ဒါပေမဲ့အဲ့ဒီဂျန်းနဲ့မှာရေးထားတဲ့အရာကိုအဲ့ဒီရှင်းဂျန်းပညာရှိတွေနဲ့အဲ့ဒီခက်ခဲယုံကြည်သူတွေကဘလို့ခံစားရလဲဆိုတော့ anti christora ကတော့ငါတို့နေ့ရက်တော့မဟုတ်တော့ဘူးဒီ neiro လက်ထက်က neiro ကိုပြောတာဖြစ်တော့တယ်သူ့ရဲ့နာမည်ကိုွတ်လိုက်တဲ့အခါမှာလေ666တွေ့တော့သူက neiro လို့ထင်ကြတယ်သူ့ရဲ့ပုံရိပ်လက္ခဏာတွေကလည်းအဓိကသူကဂျူးကိုပြစ်မှတ်ထားတယ် anti christ ကတကယ်ပေါ်လာရင်လည်းဂျူးတွေကိုပြစ်မှတ်ထားမှာအဲ့တော့တချို့တွေကဗျာဒိတ်စံကိုလွန်လေပြီးခဲ့တဲ့အတိတ်ကအတိတ်ကတမိုင်းဖြစ်တယ်လို့ခံယူကြတယ်ဒါပေမဲ့မဟုတ်ဘူးအဲ့ဒီအရာကအတိတ်ကတမိုင်းမဟုတ်ဘူးအနာဂတ်မှာဖြစ်လာမယ့် prophecy ဖြစ်တယ် အဲ့ဒီ prophecy ရဲ့ရှေးပြပုံရိပ်တွေကတမိုင်းနေမှာတွေ့ရတယ်။တမိုင်းအတိတ်ကတမိုင်းနေမှာတွေ့ရတယ်။ဥပမာဘေးအရန်ကြီး9ခုနဲ့ဂျူးတွေအတွက်တကယ်ကိုကြောက်မက်ဖွယ်ရွေးချယ်တော်မူသောဖိုးလုံးကထိုနေ့ရဲ့ကာလဒီတုံလိမ့်ပြီး ထိုနေ့ရဲ့ချာရှင်နဲ့အဘယ်သူမှမခံနိုင်ရွေးချယ်တော်မူသောသူတို့အဖို့လုံးကထိုနေ့ရက်ကတိုလိမ့်မယ်လို့မတ်တဲ24အငယ်27 27နှစ်လောက်မှပြောထားတဲ့ကျန်ပိုက်ကဂျူးတွေကိုပြောတာဂျူးတွေကအန်တီခရစ်ပေါ်လာတဲ့နေ့ရက်ဘေးဒဏ်ကြီးခုနစ်နှစ်ကာလမှာချာရှင်မခံနိုင်ဘူးဒါကြောင့်ထိုနေ့ရက်ကာလကရွေးချယ်တော်မူသောဒီဂျူးလူမျိုးတွေအဖို့လုံးကတိုလိမ့်မယ်ဆိုတာဘေးဒဏ်ခုနစ်နှစ်အတွင်းကကာလကိုပြောတာပါဒါပေမဲ့လည်းအဲ့ဒီခုနစ်နှစ်ပုံစံမျိုးကဘယ်မှာဖြစ်ခဲ့လဲဆိုလို့ရှိရင်ဒုတိယကမ္ဘာစစ်ဖြစ်တဲ့ဂျာမနီဟစ်တလာရဲ့အုံဆိုးမှုအောက်မှာဂျူးတွေဟာ6တန်းလောက် တက်ခံရတယ်အဲ့ဒီနေရကာလလည်းဘလောက်ကြာလဲဆိုလို့ရှိရင်1938ကနေ55အထိ9နှစ်ကြာတာဖြစ်တဲ့အတွတ်9နှစ်ကြာတာဖြစ်တဲ့အားလုံးကအဘေးတိုင်9နှစ်ကဟစ်တလာလက်ထက်မှာလို့လဲထင်ရတယ်တကယ်တမ်းတော့မဟုတ်ပါဘူးဘေးတိုင်ကြီး9နှစ်ကမရောက်သေးဘူး9နှစ်ဆိုတာအတိအကျကိုပြောတာပါအဲ့ဒီ9နှစ်နေရကမရောက်သေးပြင်မဲ့အဲ့ဒီပုံစံမျိုးဟာတမိုင်းမှာပုံရိပ်အနေနဲ့ထင်ဟပ်ပြီးတော့ဖြစ်ခဲ့တဲ့အရာကိုကျွန်တော်တို့တွေ့ရပါတယ်เนาะဆက်ပြီးတော့နည်းနည်းလေးကျွန်တော်တို့ အပ်ဆက်သ uh, ွාလိုက်မယ်เนาะလိလာလိလာတဲ့အရာလေးကိုဆက်ပြီးတော့ရှေ့ဆက်တက်လိုက်မယ်နောက်တက်တစ်ခုကတော့666ကိုဗမာထပ်ထွေ့ရလဲဆိုကျွန်တော်ကျန်းစာတွေကနေယောဒကဘာဦးဂျန်ခန်းကြီးတဆေမှာနေယောဒဆိုတော့ကုရှရဲ့သားနေယောဒနေယောဒအကြောင်းကျွန်တော်တွေ့ရတယ်ဒီနေယောဒသည်ဘေဘီကိုအုပ်ဆိုးတဲ့ ပရှင်လေးဆိုရင်ဘာဘလုံရဲတိုက်ကြီးကိုသူ့လက်ထက်မှာဆောက်ခဲ့ပြီးတော့တမိုင်းအရဘာဘလုံမြို့ကြီးကိုအုပ်စိုးခဲ့တဲ့ဘရင်ပထမဦးဆုံးစန်းစာမှာထင်ရှားတဲ့ဘာဘလုံရဲ့ဘရင်တယောက်ဖြစ်ပါတယ်သူသည်စန်းတန်းတော်တောမုဆိုးဖြစ်တယ်လို့ပြောတယ်အာကြီးတော်တောမုဆိုးကြီးတယောက်ဖြစ်တယ်လို့ပြောတယ်သူကိုလည်းအမားကဘလိုခံယူလဲဆိုတော့နတ်ဖီလင်နေလို့ပဲသူသည်ခနာကိုကြီးမားတဲ့ Giant တယောက်ဖြစ်လောက်တယ်တာမှန်လူသားတယောက်တော့မဟုတ်ဘူးဆိုပြီးတော့သူကိုထင်မှတ်ကြတယ် ဒီနင်ယောဒကဘာဦးကျန်အခန်းကြီး70 73ကနင်ယောဒဒီ73မှာဗာဗလုန်ရေးလိုက်စောက်တယ်ဒါကြောင့်ကျွန်တော်73လို့ထည့်ပြောတာနင်ယောဒဒီသူ့ရဲ့နာမည်ကိုเนาะကျွန်တော်တို့မြန်မာလိုဗိုက်အင်္ဂလိပ်လိုမှာဆိုလို့ရှိရင်เนาะ Nimrod Sons of Cush ပေါ့เนาะ Kushaita Ninrod ဒီနာမည်ကို Hebrew စကားမှာကျွန်တော်တို့ချရေးရင်လဲဘလိုထွက်လဲဆိုလို့ရှိရင်เนาะ Nimrod Ban Kush ပေါ့เนาะဒီ Nimrod Ban Kush ဆိုတဲ့ ကုရှယေတာနင်ယောဒာဆိုရင်နာမည်ကိုဘန်လို့ဆိုတာတာလို့ပြောတာ။နင်မရော့ဆိုတာကတော့နင်ယောဒာကိုပြောတာ။ဒီနင်ယောဒကုရှယေတာနာမည်ကိုဟိဘရူးစကားနဲ့ကျွန်တော်တို့ချရင်းရင်းနဲ့ဘာထွက်လာလဲဆိုတော့666ဆိုတဲ့စလုံးထွက်လာတာကိုတွေ့ရတယ်။ပိနေကယောမာဆိုတဲ့ရောမန်ကိုလည်းကျွန်တော်တို့ချပြီးတော့သူတို့ရဲ့ဒီ Latin language နဲ့ကျွန်တော်တို့ရေးလိုက်မယ်ဆိုရင်လည်းဘာတွေ့ရလဲဆိုလို့ရှင်666ဆိုတဲ့ number 20အောက်တွေးရတယ်အဲ့ဒါကြောင်းမလို့လူတော်တော်များများကဥယောပက anti christ နဲ့ချိန်ဆမှုရှိတယ်ဥယောပကနေပြီးတော့ anti christ ပေါ်လာမယ်လို့အချို့ကအဲ့လိုယူလိုက်ပြန်ရောဒါပေမဲ့ကျွန်တော်တို့ဟာ number ကြည်းတိုက်ဆိုင်တာတခု ਨੇ anti christ ဆိုပြီးကျွန်တော်တို့ကယူလိုက်လို့မရပြန်အောင်เนาะပြီးတဲ့အခါမှာကျွန်တော်နည်းနည်းလေးဆက်ပြီးတော့ကျွန်တော်တွားလိုက်မယ်အဲ့ဒါတော့ဘာလဲဆိုလို့ရှင်ကဘာမှ ဒီနံပါတ်၄ကိုနံပါတ်ပြောင်းလိုက်ရင်666တွေ666တွေဟာတကယ်အန်တီခရစ်ပေါ်လာမဲ့ညရဲ့ရောက်ရင်အလုံးလုံးမဲ့အန်တီခရစ်ရဲ့ပုံစံနဲ့တကယ်တိုက်ဆိုင်နေတာကိုလည်းတွေ့ရပါတယ်။ဒါအပြင်မဲ့ကျွန်တော်ဒီနေ့တင်ကြားခြင်းနဲ့အဓိကအကြောင်းအရာဒီအန်တီခရစ်ကဒီနောက်ဆုံးသောကာလညရဲ့မှာဘာတွေပြင်ဆင်ပြီးတော့သူဘာတွေကြံစီပြီးဘာတွေလုပ်နေပြီးလဲအန်တီခရစ်ရာကိုမပေါ်သေးဘူး။ဘယ်သူအန်တီခရစ်ဖြစ်မလဲဆိုတာလည်းကာယံကိုယ်ရှင်ကိုယ်တိုင်းတိမမှမဟုတ်ဘူး။ သူကိုယ်တိုင်က anti christ ပဲလို့သူသိသားမှာမဟုတ်သူစမ်းစာလည်းဖတ်မှာမဟုတ်ဘူးသူစမ်းစာလည်းသိချင်မှာသိလိုက်ပဲဒါပေမဲ့နောက်ခွေအရာကတကယ် demon spirit လို့ပြောတယ်နတ်ဆိုးဝိညာဉ်ဆိုးတွေဟာနောက်ဆုံးတော့နေ့ရက်အတွတ်သူတို့ဘာတွေပြင်ဆင်နေကြလဲချင်းတည်တာတော့ anti christ ရဲ့နေ့ရက်ရောက်လို့ရှိရင် technology အတော့ချင်းတည်ပေါပူပေါင်းလာလိမ့်မယ်ဘာကြောင့်လဲဆိုတော့ဇီဝရေစနစ်ကဒစိုက်ကနေပြီးတော့ဇီဝဝရမယ်လို့ပြောတယ်အတွတ်ဒီဇီဝဝခြင်းမှာ အရင်ခေတ်ကလိုမျိုးသယင်းဇီယားတွေကိုဘောပံနဲ့ပေဒံနဲ့တားပြီးတော့မှတ်တာမျိုးတော့မဖြစ်နိုင်အောင်ဒီဇီဝရဲစနစ်ဒီเทคโนโลยีနဲ့ပัฒတ်မှုရှိလိမ့်မယ်။ဒါဆိုကျွန်တော်တို့နားလည်ရမှာနောက်ွယ်ရမှာဒီနောက်ဆုံးသောကာလရဲ့နှစ်ဆိုးอ่ะเทคโนโลยีနဲ့ပတ်သက်ပြီးဘာတွေပြင်ဆင်နေပြီလဲဆိုတာကိုကျွန်တော်အကောင်းဆုံးသဘောပေါက်ဖို့လိုတယ်။အဲတော့1900နဲ့80နှစ်쯤မှာပထမဦးဆုံးအချိန်ဇီဝရတာနဲ့ပတ်သက်ပြီးเทคโนโลยีနဲ့အချိန်ဆက်မိလာတာ။ ထောင်993လုံးကဘာထွက်လာလဲဆိုတော့အဲ့ကာလမှာစကောလာအများကြီးလဲရေးတွက်လာကြတယ်ခေါ်လာကြတယ်အဲ့ဒါဒီ1993ဘာလို့ခေါ်လဲဆိုတော့ဘာကုတ်သီအိုရီလို့ခေါ်တယ်ပရမတ်တစ်ခုကတော့เนาะဘာကုတ်သီအိုရီကျော်ဒီမှာမရေးတော့ဘူးဒီနားလေးမှာကျွန်တော်ဒီအခန်းကိုဖျက်ပြီးကျွန်တော်ရေးလိုက်မယ်เนาะပရမတ်ဒီဒီပတ်တစ်ချမ်းကိုကျွန်တော်ဖျက်လိုက်တော့မယ် ဒါတော့ရှင်းရခြင်းရဲ့အများကြီးမပါပါဘူးဒါကြောင့်ကျွန်တော်ဖြတ်လိုက်မယ်ဘာဂုတ် theory ဒါ1900နဲ့1900နဲ့83မှာပေါ်လာတာ ဒီ artifactId ရောင်းဝယ်တာနဲ့ပတ်သက်ပြီ no, းတော့ system တခုအဖြစ်ထိမ့်ထုတ်ဖို့အတွက်ကမ္ဘာမှာတီထွင်လာကြတယ် US ကတော့အဲ့ဒါကိုဘယ်လိုခေါ်လဲဆိုတော့ UPC Universal Product Code လို့ခေါ်တယ်เนาะ UPC လို့ပြောတယ် Universal Product Code ဒါကို United State မှာသူတို့သုံး弄ကြတယ်ဒီစလုံးလေး UPC ဆိုပြီးစလုံးလေးအဲ့ဒါတော့ခုနကျွန်တော်တို့အားလုံးကြည့်တဲ့ဈေးဝယ်ရင် cashier တွေမှာဈေးဝယ်တဲ့အခါမှာဒီ bar code ကို scan ဖတ်တဲ့အရာ အဲဒါကဘာကိုထိ ंछ ုတ်လာတာလဲခုနကကျွန်တော်ပြောတဲ့ရောင်းဝေခြင်းကိုဘာလို့ဆိုဗျာဒိတ်ခန်းကြီး73အငယ်76မှာဘလို့ရေးဆိုရင်ဗျာဒိတ်73အငယ်76မှာငွေရတတ်တော်သူစင်ရတတ်တော်သူကြုံခံရတတ်တော်သူလွတ်တော်သူအကြီးငယ်ရှိသည်များတို့သည်လက်ရလက်လိုက်ဖြစ်စီနှစ်ဖူးလိုက်ဖြစ်စီတစိမ့်လက်မှတ်ကိုခံစေခြင်းက၎င်းထိုတစိမ့်လက်မှတ်ဤဟုသောတာရိတ်နာမဖြစ်စီနာမဤအရေးအထွက်ဖြစ်စီတစ်ခုခုကိုမခံတော်သူတယောက်မြရောင်းမဝယ်ခြင်းက၎င်းမရောင်းမဝယ်စေခြင်းက၎င်းစီရင်ဤဒါဆိုရင် စည်းဝယ်တာနဲ့ရောင်းတာနဲ့ပသက်ပြီးတော့ကျွန်တော်တို့အာလုံးသိတယ်။ပါရဲလို့ပြောတယ်။အန်တီခရစ်ရဲ့နေရမှာဘာလို့အသုံးဖြူပြီးလဲဆိုတော့လူရဲ့အသားမှာဒီဒစိုက်ကိုထည့်ထားမှာလူအသားမှာအခုကျွန်တော်တို့မြင်ရတဲ့ရှေ့ပြေးပုံရိပ်တွေကအသားမှာမထည့်ဘူး1993လုံးကတော့ဈေးဝယ်တဲ့စနစ်မှာတော့စသုံးပြီဒါပေမဲ့အသားမှာမဟုတ်ဘူးပရိုတက်မှာထုတ်ထားတဲ့ ပစ္စည်းမှာထုတ်ကုန်ပစ္စည်းပုံမှာပဲအဲ့ဒီဒစိပ်ကိုထားတယ်လူမှာမထားတည်ဦးဒစိပ်ကပစ္စည်းမှာပဲထားတည်1983အဲ့ဒီနောက်ပိုင်းမှာ1981လည်းရောက်တော့ဘာဖြစ်လာလဲဆိုလို့ရှိရင်စာအုပ်ထွက်တယ်เนาะအဲ့ဒီစာအုပ်ကတော့အရင်နာမည်ကြော်ကြတဲ့1980နဲ့မှာအဲ့ဒီစာအုပ်ထဲမှာဘာရေးလာလဲဆိုတော့ဒီဘာကုတ်ရဲ့အထည်ထဲမှာ666နဲ့ပတ်သက်ပြီး666ဆိုတဲ့ဒစိပ်ကိုဖောက်ထားတယ်လျှို့ဝှက်ထားတယ်ဆိုပြီးတော့ဒီဟာနဲ့ပတ်သက်တဲ့ဝင်ငါချက်တွေစာအုပ်တွေကမ္ဘာမှာပေါ်လာတယ် အဲ့ဒ so ါနေပြီးတော့ကျွန်တော်နည်းနည်းလေးဆက်သွွားလိုက်မယ်နောက်ထပ်တစ်စိပ်တစ်ခုပေါ်လာတယ်အဲ့ဒါဒီဘာလို့ခေါ်လဲဆိုတော့ ISO 9000လို့ခေါ်တယ်เนาะ ISO 9000 ISO 9000ဒီရာတော့အထူးပြုလုပ်ထားတဲ့စိတ်ပဲဖြစ်ပါတယ်အဲ့ဒီစိတ်ကတော့เนาะတို့အရှိကောက်တော့ International Standard for Organization เนาะဒီ ISO ဆိုတာ International Standard for Organization ဆိုပြီးတော့တို့တရိနာရတဲ့အရာလေး ဒီအရာကလည်းဒီဒစိကကလည်းဘယ်မှာသွားလဲဆိုလို့ရှိရင်လူရဲ့အသားအပေါ်မလာသိဘူးဘေးပုံမှာပဲသွားသည်လဲဆိုဒီ ISO ဒီပစ္စည်းပုံမှာပဲတို့ဒစိနှိပ်နေတယ်ဒစိနှိပ်နေတယ်အဘာဖြစ်လာလဲဆိုတော့ဗျာ၄အကန့်ကြီး73အင်္ဂယ်76 79เนาะအင်္ဂယ်76နဲ့79ကိုဥတီလာပြဖြစ်ချင်းစီဒီနေ့ရမှာလဲကျွန်တော်တို့ရဲ့ generation နေ့ရမှာအဲ့ဒါပြီးရဲ့နောက်ပိုင်းမှာတော့ တက်ပြီးတော့ပေါ်လာတဲ့အရာလေးတွေပြောပါလဲဆိုရင် technology နဲ့ပတ်သက်ပြီး666နဲ့တိုက်ဆိုင်မှုရှိရဒါတွေကတော့666ဆိုတဲ့တစိမ့်တော်မထွက်ဘူးဒါပေမဲ့လည်းဘာတွေ့ရလဲဆိုတော့ဈေးအยาวအဝယ်လုပ်တဲ့အရာ ਨੇ ပတ်သက်ပြီးတော့ဒီဘားကုတ်တွေနော်တကယ့်ကိုလျှို့ဝှက်နံပါတ်တွေနဲ့ဈေးရောင်းဝယ်တဲ့အရာကို technology အားဖြင့်ကင်တွေ့လာတာကိုစာတွေ့ရတယ်အဲ့တော့ဘက်မှာဘာတွေ့လာလဲဆိုလို့ရှိရင်ကျွန်တော်အားလုံးသိတဲ့ www.no ဒီဟာဒါဒီ hebrew စကားမှာ w ဆိုတဲ့အသံမရှိဘူး။ hebrew စကားမှာ v ဆိုတဲ့အသံပဲရှိတယ်။ v လို့ထွက်တယ်။ w ကိုသူတို့ကတော့ v တန်ထွက်တယ် v ။အဲ့တော့အဲ့ v ဆိုတဲ့နံပါတ်ကကျွန်တော်ဒီမှာရေးခဲ့ပြီးပြ v ဆိုတာနံပါတ်ဘယ်လောက်လဲဆိုတော့6ဖြစ်တယ်။ v ဆိုတာเนาะအဲ့တော့ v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  ဆိုတော့ဗားထွက်လဲဆိုလို့ရှိရင်6 6 6သူတို့ hebrew အက္ခရာမှာတော့ဒီလိုရေးတာဗောเนาะဒီလိုမျိုးလေးနေ ਉਹ ជេងကလေး ਨੇ ឌូលអ្វីបယ် ਲੈ ជេងលូខលតិយាលីថាហ៊ីប៊្រូសាលុងថាចောင်းលីជុំនៅបိုင်းមកអេអេ ப் លិនត្រូវយ៉ាលីមេឌីមនស្ទា ਨੇ ប៉តតពីរောឌីអឈុយីប៊ូមកเนาะអេនជីដ្រីនមកបិលូត្រូវយ៉ាលីសូឌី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 វ៉ាតសូរឯសាលុងលីទាំងលងយីថាដែរហៅជុំត្រូវពូលីមេเนาะလူរាអំម្លូថេនណាមនស្ទាប៉ុនเนาะតកែណណមកភូទゥឌីវ៉ាតវ៉ាតវ៉ាតសូរ6 6 6សូរតិសៃពုံစံမျိုးលី ဒီเทคโนโลยีဒီဖြာရိတ်အခန်းကြီး7ကပြောတဲ့စနစ်เนี่ยအများကြီးအခြေဆက်ရှိတယ်။အဒီဓာရီတွေတီထွင်တဲ့သူတွေကလက်စိုးမဟုတ်ဘူး။ဒီဓာရီတွေတီထွင်တဲ့သူတွေကလည်းဟိုမာနဲ့ရဲ့လူတွေမဟုတ်ဘူး။ဒါတွေကတော့ပညာရှင်တွေ professioner တွေကဒါတို့ရဲ့အလုပ်ကိုသူတို့လုပ်တယ်။အမေနောက်ခွေရာမှာဒီစနစ်တွေကဒီလိုပြင်ပြိုးတိုးတက်လာတာကိုကြည့်တဲ့အခါမှာစာရံမာနဲ့ကတော့နောက်ဆုံးတော့နှိမ့်ရက်အတွက် အကြီးအကျယ်ပြင်ဆင်နေပြီ anti christ ကတော့သူပေါ်လာတော့မှာဆိုတ right ော့အချက်အလက်တွေဟာတော်တော်စုံနေလာပြီဆိုတော့တွေ့ရတယ်ဒါပေမဲ့အဝေးကြီးလိုသေးတယ်အဲ့ဒါတွေကလွန်ခဲ့တဲ့နှစ်20လေးတည်းကလဲထင်ရှားခဲ့ပြီဒါပေမဲ့ကျွန်တော်နည်းနည်းလေးဆက်ပြီးတော့ကြည့်စေချက်တယ်အဲ့တော့ဗားလေးဆုလို့ရှင်နောက်ပိုင်းမှာဒီထပ်ပို့ပြီးတော့ခစ်စားလာတဲ့အရာကတော့ right hand scanner လို့ခေါ်တယ်နော်ဒါလေးကိုကျွန်တော်ရေးသားခြင်းနဲ့ right hand scanner right hand scanner ဒါတော့ဘာလဲဆိုလို့ရှိရင်ရှင်တုန်းကဟိုတယ်တွေเนาะဒီ water things park thing park တွေကျွန်တော်တို့ဒီဘာလဲရေကစားရတဲ့နေရာတွေကစားကွင်းတွေမှာမကျွန်တော်တို့ချို့နိုင်ငံတွေမှာပန်းချန်တွေဥယျာဉ်တွေကိုသွားရဲခါပါဒါမှမဟုတ်လေဟိုတယ်တွေမှာဆိုဘာပြီးလဲဆိုတော့ကျွန်တော်တို့ကတ်ကလေးတွေပြီးတယ်အဲ့နောက်ပိုင်းမှာထူးဆန်းလာတဲ့အရာကတော့ဘာလဲဆိုလို့ရှိရင် ကတေကပြောက်နိုင်တာဖြစ်တဲ့အတွက်သူဘာလုပ်လာလဲဆိုလူကပဲစကနာဆိုတဲ့အရာပေါ်မှာတွားပြီးတော့လက်ကိုတင်ပြီးစကန်ရတယ်။စကနာမှာတွားပြီးတော့စကန်ရတယ်။ဘာတစိမ့်မှမထည့်သေးဘူးခန္ဓာကိုယ်မှာဘာတစိမ့်မှမထည့်သေးဘူးခန္ဓာကိုယ်မှာမိုက်ခရိုချစ်မှမထည့်သေးဘူးဒီတိုင်းပဲစကန်ရုံပဲဒါပါလဲဆိုလို့ရှိရင်တဖြည်းဖြည်းနဲ့ပုံရိပ်ကလေးတွေဗျာရိတ်73မှာအသုံးပြုရမဲ့ anti christ ရဲ့နေ့ရက်ကိုတွားဖို့အတွက်ပုံရိပ်ကလေးဒါတစင့်ချင်းစီတိုးတက်လာတယ် အော်ဘာဖြစ်လဲဆိုတော့လွန်ခဲ့တဲ့နှစ်20ကျော်လောက်ခရေကအဲ့ဒီခစ်ကတူတွေကကြိုတိပြီးသားနောက်လာမဲ့ generation တွေနေရရောက်ရင်တော့ဒီ system ကတော့လုံးဝထင်ထင်ရှားရှားကြွန်းကြွန်းတင်တင်နဲ့အတုံးပြူပြီးအဲ့ဒီနေရကတူတွေကတော့ဒါတွေကိုအရင်နှီးဆုံးဖြစ်မှာဒါကျွန်တော့်ရဲ့ generation နေရမှာတကယ်ပြည်ဆုံးလာတယ်ဆိုတော့တွေ့ရတယ်နောက်ပိုင်းမှာတော့ဘာဒီပြောင်းလာပြီလေဆိုလို့ရှိရင် လက်ပေးမဟုတ်တော့ဘူးနောက်ပိုင်းမှာတော့ကျွန်တော်တို့ဒီမျက်နာကိုနော်ဒီ recognize လုပ်တဲ့အရာလေးတွေနောက်ပိုင်းမှာကျွန်တော်တို့အတန်ကို recognize လုပ်တဲ့အရာမှအတန်ဆိုရင်ကိုယ့်အတန်ဒီလူတယောက် kain kain ရှင့်အတန်ကြားမှာတကားပွင့်တာလို့ဖုန်းပွင့်သွားတာလို့ကျွန်တော်တို့ရဲ့မျက်နာကိုတကယ် scan ဖတ်လိုက်တော့မှပဲဒီ iPad တွေကွန်ပျူတာတွေဖုန်းတွေဖြွင့်ပေးတာလို့ကျွန်တော်တို့ရဲ့ fingerprint တွေကို scan လိုက်မှပဲပွင့်သွားတာလို့ဆိုတဲ့ technology တွေကလည်းဒီ벽ခစ်ကိုရောက်လာတယ်။ကျွန်တော်တို့နေနေတဲ့နေ့ရက်ကြီးက ဒီเทคโนโลยีတွေအရင်ကိုအဆင့်အသင့်ဖြစ်နေတဲ့နေ့ရက်ကြီးနောက်ပိုင်းမှာတော့ဘာထပ်ပြီးထင်ရှားလာလဲဆိုရင်နောက်တစ်ခုကတော့ချစ်ဖြစ်ပါတယ်။အားကျွန်တော်တို့ మైక్రో చిప్ လို့လည်းပြောလို့ရတယ်။ మైక్రో చిప్ လို့လည်းပြောလို့ရတယ်။ဘာဖြစ်လာလို့လဲဆိုလို့ရှိရင်ဒီ మైక్రో చిప్ နဲ့ပတ်သက်ပြီးတော့ကျွန်တော်တို့ရဲ့ဒီနေ့ရက်ကာလမှာလဲ ခေစားလာတယ်ဒီမိုက်ခရိုချစ်နဲ့ပတ်သက်ပြီးကြောင်းဘာတွေ့ရလဲဆိုလို့ရှိရင်ဒီမိုက်ခရိုချစ်ကိုအရင်ဆုံးစသုံးတဲ့ရည်ရချက်ဒီချစ်ဖလေးကိုနော်ကျွန်တော်တို့အာသုံးရတဲ့အရင်ဆုံးရည်ရချက်ဒီသူကဘာအနေနဲ့လဲဆိုတော့ track လောက်ဖို့အတွက်ဥပမာအိမ်မွေးတိရစ္ဆာန်တွေလာဒါမှမဟုတ်လေတခြားတွေဟိုဒီပါလေတိရစ္ဆာန်တကောင်းကောင်းသွားဖမ်းတဲ့အခါမှာသူတို့အရင်ဆုံးဘာလုပ်လိုက်လဲဆိုလို့ရှိရင်အဲ့တိရစ္ဆာန်တွေကိုအသားတွေကိုဒီ track လောက်တဲ့အရာလေးက ဝင်သ <S ess> ွားဖို့အတွက်တို့နော်ဒီတခုခုနဲ့လှမ်းပြစ်လိုက်မိသနတ်နေတော်၎င်းအဲ့ခါမှာအဲ့ဒီ track လုတ်တဲ့ဟာကြီးကဒီတရိတ်ဆန်ရဲ့ခနာကိုယ်လေးကိုဝင်သွားပဲဒါဆိုသူဘေးသွွားနေလေမှမိချောင်းလားငမန်းလားဒါတွေကိုလိုက်ထန်းတဲ့ခါမှာဒီအကောင်တကောင်ဟာဘေးသွွားနေလေတို့ရောဒီ track လုတ်တဲ့အရာအဖြစ်အသားထဲကိုထည့်ခြင်းအဖြစ်တို့စပြီးတော့လိုက်လို့ရလားဒီရွေချက်ကနေအစားပြုတ်ခဲ့အဲ့ဒီကနေပြီးတော့ဘာဖြစ်လာတော့လဲဆိုလို့ရှိရင်ဘာဖြစ်လာလဲဆိုလို့ရှိရင်နောက်ပိုင်းမှာနိုင်ငံဒီမှာလေဒီ track လုတ်တဲ့အုပ်စားလေးကို ຕົງພິໂພດເວດໂຈຊາລະກະບາມາຫນາຍແກນດີກະແຫຼະອັດຖຸທະເພຢູໄນເຕດສະເຕດມາສະປີໂອ နေ no. ja ာ်ဘ no? ာဖြစ်လ am so ို့ခနာဂိုရီထဲမှာဒီ chip ကိုထည့်ကျင်တယ်ဘာကြောင့်လဲဆိုလို့ရှိရင်နိုင်ငံမှာ illegal လာနေတဲ့သူတွေများလာလို့တော်လကောက်တရားမဝင်နေတဲ့သူတွေများလာသို့တော်တကောက်ဒါမှမဟုတ်လေ terrorry terrorist နော်တကယ်ကိုဒီအကြမ်းဖက်တပုန်တွေကိုသူတို့ထိန်းချုပ်နိုင်ဖို့အတွက်နိုင်ငံရဲ့မတမာမှုတွေနဲ့ဒီ crime တွေကိုထိန်းချုပ်နိုင်ဖို့အတွက်လူတွေရဲ့ခနာဂိုရဲကို chip ထည့်မယ်ဆိုရင်နိုင်ငံကပိုပြီးစနစ်ကျလာမယ်ဆိုပြီးတော့ဒီအရာကိုစဖန်တီးလာတယ် ဒါက <laughs> ြ so ောင့် United State မှာဘာဖြစ်လဲဆိုတော့2.5 million လောက်ကဒီ micro chip ခန္ဓာကိုယ်လေးကိုထဲတဲ့အရာတွေမှာအထုံးပြူတယ်ခန္ဓာကိုယ်ထဲမှာเนาะကျွန်တော်တို့ကတခါလေကြားရင်ဟာ micro chip ကလေဒီနေ့မှပဲပေါ်လာမလို့လို့ဘာလို့လို့ခန်းစားကြတာတချို့ကမဟုတ်ဘူးကျွန်တော်တို့ရက်ကွက်မှာမဖြစ်တာဥပမာကျွန်တော်တို့ရွာတွေမှာဘလို့လို့ဓာရီကခစ်စားမှာလို့ရွာတွေမှာဘာကောက်တောင်ခစ်စားဘူးပစ္စည်းဝယ်ရင်တောင်မှဗစက်ချင်းစကားပြောပြီးဘလောက်လဲပြောပြီးဝယ်လိုက်လို့ရတယ်အဲ့လိုပြောလို့အဲ့အကြီးကိုနောက်ဆုံးတော့ကာလမရောက်သေးဘူးလို့ကျွန်တော်တို့ပြောလို့မရအောင် သူအောင်တဲ့သူကတော့ထင်ရှားပြီးပေါ်ထွန်းပြီးတော့ခစ်ဆားတဲ့နေရာတွေကခစ်ဆားနေပြီအဲ့ဒါကိုကျွန်တော်တို့ကကိုယ့်ရဲ့ယွာမှာမရှိတိုင်းကိုတောထဲမှာမရှိတိုင်းဟဲ့အဲ့ဒါအဲ့ဒီနေရက်ကလေအခုလာတော့မယ်လို့ပြောလို့မရဘူးသူကရောက်နေပြီလို့ပြောလို့ရတယ်ဟိုကျွန်တော်တို့ရဲ့နေရက်ကတော့ဗျာရိတ်73ကနေရက်ကိုရောက်ဖို့ကတိလေးပဲလုပ်တော့တယ်ဒီအဆင့်ကိုသွားဖို့ဒီအဆင့်ကိုသွားဖို့အခုကတော့ဆုံဆုံလင်းလင်းပြေဆုံးလာတဲ့နေရက်ဖြစ်တယ် တော့เนเนလေးကျွန်တော်အာ information တချို့အသေးစိတ်ကလေးနေเนလေးပေးကြမှာတယ်ဒီ chip ကိုတုံးရတဲ့ယူရက်ချက်ထဲမှာဘာလဲပါလဲဆိုလို့ရှိရင်ကျွန်တော်တို့ကျမ်းမာရေးเนาะဒီ personal hack care နဲ့ပတ်သက်တဲ့ information <inaudible> တင်းအချက်အလက်တွေကိုကျွန်တော်တို့ပြုစုနိုင်ဖို့အတွက်လည်းဒီခနာကိုထဲမှာထည့်တဲ့ chip တွေကိုအသုံးပြုလာတယ်ဘာကြောင့်လဲဆိုတော့ဒီ information တွေဟာအပြစ်မှာပဲထားမယ်ဆိုရင်ပျောက်သွားနိုင်တယ်ဒါကြောင့်မလို့ခနာကိုထဲမှာဒီ record တွေကိုဒီ chip တွေထဲမှာ record တွေကိုထည့်ခြင်းအဖြစ် now solution ရင် scan lighter နဲ့တွင်တို့ရဲ့ detail เนาะအားလုံး information တွေဟာအားလုံးပေါ်လာလိမ့်မယ်เนาะအဲ့ရည်ရွယ်ချက်အတွက်တို့ပြင်ဆင်ကြတယ်ဆရာတပတ်သူအိုဟိုင်းယိုးနိုင်အိုဟိုင်းယိုးမြို့မှာเนาะသွားတဲ့အခါမှာဘာတွေ့လဲဆိုတော့အမှုသွားဆောင်ရင်းတယ်တရားသွားဟောရင်းတယ်ဘာတွေ့ရလဲဆိုတော့ယုံကြည်သူမိသားစုတစ်စုရဲ့အသားတစ်ယောက်ကသူအလုပ်လုပ်တဲ့ကုမ္ပဏီကမလုပ်ရလဲဆိုလို့ရှင် micro chip မထည့်ဘူးဆိုလို့ရှင်အဲ့အလုပ်မှာအလုပ်သမားမလဲလောက်အောင်အဲ့ဒါဆိုအဲ့ဒီမြို့ရဲ့အကြီးကနာမည်ကျော်တဲ့ကုမ္ပဏီ ဒီလိုအဆင့်တိုင်းရှိတဲ့ကုမ္ပဏီတွေကတော့သူတို့ကမိုက်ခရိုချစ်ကိုထည့်ခြင်းအဖြစ်တာသူတို့ကလူတွေကိုယုံနိုင်တာဖြစ်တဲ့အတွက်လူတွေကအဲ့ဒီကုမ္ပဏီမှာအလုပ်လုပ်တော့မယ်ဆိုလို့ရှိရင်မိုက်ခရိုချစ်ခဏကိုယ်လေးကိုမထည့်လို့လုံးဝမရအောင်အဲ့သူတို့ဘာလို့လဲဆိုလို့ရှိရင်မိုက်ခရိုချစ်ကိုလူတိုင်းထည့်ရအောင်အဲ့ဒီမိသားစုကတော့တကယ့်ဝဉဉော်နဲ့ပြေးဝါတဲ့ယုံကြည်သူမိသားစုဖြစ်တဲ့အတွက်သူ့ရဲ့တားကလည်းတမာတရားကိုတည်တဲ့ကုမ္ပဏီမှာတည်ချပြောတယ်ငါကတော့ဒီဖာသာဝင်တစ်ယောက်ဖြစ်တဲ့အတွက်ဒီအရာဒီငါတို့တမာကျန်းစာအရတော့ ဟုတ်တယ် anti christian နေရတော့ဟုတ်ချင်မှာဟုတ်ဦးမယ်ဒါပေမဲ့လေငါတို့ဒီ chip ပြားကငါခနာကိုတည်းရောက်ပြီးတော့ဘယ်လိုမျိုးဖြစ်လာမလဲဆိုတော့ငါမသိတဲ့အတွက်ငါအနေနဲ့တော့ခနာကိုတည်းမထည့်ချင်ဘူးဆိုတော့သူ့အတွက်ဘာလုပ်ပေးရလဲဆိုလို့ရှင်ကုမ္ပဏီကလည်းသူ့အလုတ်ခန့်ချင်တဲ့အတွက် special chip ပြားတစ်ခုသူ့ကိုထုတ်ပေးရတယ်အဲ့ဒီအဲဒီမှာပဲ chip ကိုထည့်ခြင်းအဖြစ်သူ့ဟာဒီကုမ္ပဏီမှအလုလျှောက်အောင်အလုတ်လုတ်ခွင်းရသွားတယ်အထက်ကျွန်တော်ပြောချင်တဲ့အရာကဘာမှခနာကိုတည်း chip ထည့်တဲ့ system ကတကယ်တော့ဘာမှရှိပြီးအထူးသဖြင့် တကယ်က <that> <that> ိုတော့သူရဲ့လက်ထဲမှာထွန်ကားတဲ့နိုင်ငံနေနဲ့တကယ်ကိုအဆင့်မြင့်တဲ့ company တွေမှာတော့ဒီ system ကိုအသုံးပြကြပြီမဟုတ်ရင်လည်းတို့ကလူတွေကိုမယုံတော့သူတို့ရဲ့အရေးကြီးတဲ့ data တွေပေါက်ကြားသွားမှဆိုးလို့တော့လည်းကောင်းဒီလူရဲ့ခန္ဓာကိုယ်တွေထဲမှာဒီ chip ကိုထည့်ခြင်းအဖြစ်တို့ကလူကို track လုပ်ထားလို့ရတယ်เนาะဘေးရိုက်လည်းအကုန်သိနိုင်တယ်ဒီအရာတွေအဖြစ်ဒါတွေဟာဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေနဲ့ခင့်မီတဲ့ဖွံ့ဖြိုးတိုးတက်တဲ့ company တွေမှာအသုံးပြနေပြီဆိုတော့ကိုယုံကြည်သူတိုင်းကိုလည်းဒီ information ကိုသိစေချင်ပါတယ် ကျွန်တော်တို့တချို့မျိုးတွေမှာလည်းဒါမျိုးတွေကကွန်မတီတွေကတောက်လျှောက်သုံးနေတယ်เนาะအဲ့တော့ကျွန်တော်နောက်ပိုင်းမှာခန္ဓာကိုယ်တဲကိုချက်ပြားထဲတဲ့အရာကတော့လူတိုင်းအတွက်လက်ခံရတာခက်လာတဲ့အထွတ်လူရဲ့ကျန်းမာရေးရဲ့အပေါ်မှာလည်းအဖက်တွေအများကြီးရှိနိုင်တာဖြစ်တဲ့အတွက် ఇన్ ဖက်ရှင်တွေရှိနိုင်တာဖြစ်တဲ့အတွက်သူတို့ဘာလုပ်လာတော့လဲဆိုလို့ရှိရင်နောက်ထပ်နှီးပညာအသစ်တစ်ခုပေါ်လာတယ်အဲ့ဒါတော့ဘာလဲဆိုလို့ရှိရင် RFID လို့ခေါ်တယ်เนาะကျွန်တော်တို့ဒီအောက်မှာထည့်ရေးလိုက်မယ် RFID လ RF ို့ပြောတဲ့ radio frequency identification လို့ခေါ်တဲ့ဒီတက်တူးပေါ့နော် RFID တက်တူးခန္ဓာကိုယ်မှာမပါလို့မလဲဆိုတော့လူရဲ့လက်ရလက်မှာသူတို့ဟာမမြင်ရတဲ့ မျက်စိနဲ့ဒီတိုင်းကြည့်မှမြင်ရတော့သွားစကန်ဖတ်လိုက်မှပဲခနာကုန်မှအဲ့လိုတက်တူးထိုးတယ်လို့မျိုးလေဘာရှိလဲဆိုတော့ဘာကုတ်လိုဟာမျိုးလေးနော်ဒီ RFID ဒီကျွန်တော်တို့ရဲ့ identity ကျွန်တော်တို့ဘသူဖြစ်တယ်ဆိုတော့အကုန်လုံး details အကုန်ရေးထားတဲ့ information တွေအကုန်ရေးထားတဲ့ကျွန်တော်တို့ရဲ့အကြောင်းလေးအကုန်ရေးထားတဲ့ဒီကျွန်တော်တို့ရဲ့ဘာနဲ့တူလာလဲဆိုတော့ IC ကပြားလိုပဲနော်ကျွန်တော်တို့မှတ်ပုံတင်ကပြားလိုပဲကျွန်တော်တို့ရဲ့ဘသူဖြစ်တယ်ဆိုတဲ့အကြောင်းအရာတွေကိုအကုန် record မှတန်းလုပ်ထားတဲ့ RFID ဆိုတော့တက်တူးလဲနောက်ပိုင်းမှာထပ်ပြီးတော့ပေါ်လာတယ်။ဒီຢာတွေကတော့လွန်ခဲ့တဲ့ဆယ်စုနှစ်ဝန်းကျင်မှာခစ်ဆားခဲ့တဲ့အရာဖြစ်တယ်เนาะဒီဆယ်စုနှစ်ကျွန်တော်တို့ဒီ generation ခေတ်မှာခစ်ဆားလာတဲ့အရာဖြစ်ပါတယ် Radio Frequency Identification ဆိုတဲ့အရာအဲ့တော့ဒီနေရာမှာကျွန်တော်បာတွေ့ရပြီလဲဆိုတော့ဓာတ်တွေအကုန်လုံးကဖြည်းဖြည်းချင်းစီဗျာတွေအခန်းကြီး73ကိုတွွားဖို့အတွက်ဦးတည်လာတာကိုတွေ့ရတယ် ကျွန်တော်တို့နေရက်ကတော့ပို့ထူးဆမ်းလာပြီဆိုတော့မမေ့စိတ်ချကျွန်တော်တို့နေရက်ကတော့အခြားနေရက်တွေနဲ့မတူတော့ဘူးပို့ပြီးသူတိကြလာပြီပို့ပြီးတော့အသေးစိတ်ဆမ်းလာပြီနောက်ပိုင်းမှာခြားတော့တိတ်ပံပညာရှင်တွေနဲ့ဒီနေရက်ကခိခလူတွေကဘယ်လိုခံမှန်းလာတော့လဲဥပမာဒီအစ္စရေးမှာရှိတဲ့ပညာရှင်တွေတော့လကောင်းဘာလို့ခံမှန်းလာလဲဆိုတော့နောက်ပိုင်းဆိုလို့ရှိရင်ခနာကိုရဲကို chip ကို ဆန်စည်းလောက်ရှိတဲ့ဟာလေးတောင်ထဲ့တာမဟုတ်တော့ဘဲねခန္ဓာကိုယ်ရဲကိုထဲ့တဲ့စနစ်ကြီးဘယ်နေရာမှာအလုပ်လုပ်မှာလဲဆိုတော့လူတွေရဲ့ DNA လူရဲ့သွေးကျွန်တော်တို့ရဲ့သွေး DNA မှာပါ మై ခရိုချစ်နဲ့ဒီပါလေရောနှောပြီးတော့ထိန်းချုပ်လုပ်ရတဲ့စနစ်တခုကိုနောက်ပိုင်းမှာတော့တီထွင်ပြီးတော့ဒီအဲ့ဒီနေ့ရဲ့ကြီးကိုရောက်လာမယ်လို့အားလုံးက ပညာရှင်တွေကတော့အကုန်လုံးကမျှောလင့်ပြီးတော့ကြိုတင်ယုံကြည်ပြီးခံမှန်းတာကြတယ်ပြောတဲ့အတိုင်းပဲကျွန်တော်တို့ဒီနေ့ရက်ကအဲဒီစနစ်ကိုအသုံးပြုတဲ့နေ့ရက်ကြီးတကယ်ရောက်လာတယ်ဒါပေမဲ့နေ့ရက်တိုင်းမှာမတွင်ကျေဘူးအဲဒီနေ့ရက်တိုင်းမှာတွင်ကျေတဲ့နေ့ရက်လေးရောက်လာလိမ့်မယ်ဘာလို့ဆိုចဲန်စာရဲ့ profit projection တဲ့ကြောင့်နေ့ရက်တိုင်းမှာတွင်ကျေလိမ့်မယ်အခုဒီကျွန်တော်တို့နောက်ဆုံးရောက်အောင်စနစ်ဒီပုံစံလည်း DNA မှာလာမှာကျွန်တော်ရဲ့တွေးမှာ ကျွန်တော်တို့ရဲ့သွေ COVID းမှာရှိမှာဒီ chip ကဘယ်လိုပုံစံနဲ့လဲဆိုတော့ကျွန်တော်က professional တောင်မဟုတ်တဲ့အတွက်ကျွန်တော်ဒီຢာနဲ့ပတ်သက်ပြီးကျွန်တော်အတိအကျမသိဘူး။ဒါပေမဲ့အဲ့ဒီနေရာကိုသွားတော့မယ်။အဲ့ဒီနေ့ရက်ကိုတကယ်ရောက်တော့မယ်။ဒါကြောင့်လေအခုဒီ2020ဒီကိုရိုနာဗိုင်းရပ်စ်ပေါ်လာတာ COVID-19 ပေါ့2019အကုန်။ COVID-19 ရောကပေါ်လာတာဟာမတော်တဆမှုပေါ့။ကမ္ဘာမှာ flu တွေအများကြီးပေါ်ခဲ့။ကမ္ဘာမှာ virus တွေအများကြီးဖြစ်ခဲ့တယ်။ အမေဒီเทคโนโลยีနဲ့ control လုပ်ဖို့နေရအထိမရောက်လာခဲ့ဘူး။မှကျွန်တော်ဒီ2020ကျတော့ခစ်စားလာတာ ਨੇ တပြိုင်နဲ့ဒီเทคโนโลยีအဖြစ်ကျွန်တော်ဈေးဝယ်အခုဆိုလို့ရှိရင်လူတွေကကြောင်းတက်တာလဲ online နဲ့ကြောင်းတက်လာတော့လူတွေကဈေးဝယ်တာလဲ online နဲ့ပဲပတ်စံရှင်းတာလဲ online နဲ့ပဲလူတွေကဒီအရာပေါ်မှာအရန်ကိုဗျာရိတ်73အငွေ76 78ရဲ့နီးလန်းတဲ့အရန်ကိုအသားကြပြီးတော့လူတိုင်းဟာ ဘလွေကူကူအခုဆိုဖျားနှုတ်ကပတ်တော့နားထောင်နေအွန်လိုင်းမှာနားထောင်အားလုံးတို့ကဒါ used to ဖြစ်လာပြီအားလုံးတို့ကဒါလုံးဝကိုပုံမှန်တစ်ခုလိုဖြစ်လာတဲ့နေရည်ကြီးဖြစ်သွားပြီလွန်ခဲ့တဲ့နေရည်တွေမှာ virus ရှိတယ်လွန်ခဲ့တဲ့နေရည်တွေမှာကာဝဲဆဲရှိတယ်လွန်ခဲ့တဲ့နေရည်တွေမှာ microchip ရှိတယ်လွန်ခဲ့တဲ့နေရည်တွေမှာ scanner တွေရှိတယ်အမျိုးမျိုးရှိပေမဲ့လူတွေအတွတ်တစ်ကဘာလုံးဆိုင်ရာအတွက်အသားမကြပေမဲ့ဒီနေ့ coronavirus covid 19ရောဂါပေါ်လာခြင်းကဒီနေ့ရဲ့ကြတော့ဗျာရိတ်33ကိုရောက်ဖို့အတွက်အယန်းကိုလွယ်ကူတဲ့နေရည်ဖြစ်သွားတယ် covid-19 ကနေဒါသာမကပါဘူး covid-19 ရဲ့နောက်ကွယ်ရပါကမ္ဘာရဲ့နိုင်ငံကြီးတွေဒီအင်ပါယာကြီးတွေကဘာတွေသူတို့ပြင်ဆင်လဲကျွန်တော်တို့မသိနိုင်ဘူးကျွန်တော်တို့ကတော့သတင်းတွေနားထောင် information တွေမျက်များတိပြီးတော့ဝေငှရဲကျွန်တော်တရားဟောဆေးရမဟုတ်ကျွန်တော်ဒါတွေကိုကျွန်တော်ကြွံ့ကြွံ့ကျင်ကျင်နေသိချင်မသိလိုက် details လေ hu, la, i, de. hu, le, de, ့ကျင့်တော့အကုန်လုံးနားလည်ကြမှာနားလည်ပဲဒါကျွန်တော်ကတော့ကျွန်တော်နှုတ်ကပတ်တော်ကပြောတယ်တန်신သောဝိညာဉ်တော်ဖရာကျွန်တော်စကားပြောဖွင့်ပြတဲ့ prophecy တွေကိုတော့ကျွန်တော်ကောင်းကောင်းသဘောပေါက်တယ်ကျွန်တော်လေ့လာတယ်ဒီ prophecy တွေကိုအချိန်ချင်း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 ကျွန်တော်ဖတ်လေ့လာတဲ့အခါမှာသဘောပေါက်တဲ့အရာတစ်ခုကတော့ဒီနှစ်ရက်ကိုသွားဖို့အတွက်ဒီ2020ဟာဖြစ်ခဲ့တဲ့ဒီ covid-19 နဲ့အခုရိုက်ခတ်လာတော့မြတ်ဂါွယ်ဆေးထိုးခြင်းတွေအခုလည်းထိုးနေပါပြီ micro chip လဲအရင်ထဲကလည်းဖိုးနေတာပဲ ကောက်ဝေးစိလေအခုထိုးလာမှာပဲကပါမှာ။ဘာထူးဆန်းတာတော့မဟုတ်ဘူး။မကြောက်သိစီချင်တာ။နောက်ဆုံးသောကာလနေ့ရက်မှာထင်ရှားမဲ့လက္ခဏာတွေတဲကိုဥတီသွားပြီဆိုတော့ရောက်တိုင်းကိုနားလဲစေချင်တယ်။ Covid-19 ပြီးတဲ့အခါမှာဘာဖြစ်လာတော့လဲ။ကျောက်ကျန်းစာတဲမှာရှူရစ်နိုင်ငံကအီဒရီလာရှမာရီနိုင်ငံကိုလာပြီးတော့ဝိုင်းထားတယ်။ဝိုင်းထားတဲ့အခါမှာရှမာရီနိုင်ငံထဲမှာရှိတဲ့သူတွေက ဘာဖြစ်လဲဆိုတော့နိုင်ငံကြီးအပြင်ကိုထွက်လို့မရအောင်စီးပွားရေးလည်းလုံးလို့မရအောင်လုပ်ငန်းတွေလည်းလုံးလို့မရအောင်အားလုံးကအိမ်ထဲမှာပဲနေရတယ်။အားလုံးကလော့ခ်ဒေါင်းမိတယ်။အဲ့ဒီလော့ခ်ဒေါင်းကြောင့်အားလုံးကစားစရာမရှိတော့ဘူး။စီးပွားရေးတွေအဆင်မပြေတော့တဲ့အတွက်ငတ်လာတဲ့အတွက်နောက်ဆုံးလူတွေများစွာဟာငတ်ပြတ်ပြီးသေကြတယ်။ကိုယ်သားတွေကိုယ်ပြန်ချက်စားလာရတယ်။စားစရာတွေမရှိတော့ဘူး။အဲ့ဒီနေရက်ကအဓိကပန်ဒေမစ်အဓိကကက်ယောဂါသည်ဗိုင်းရပ်စ်မဟုတ်အဓိကကက်ယောဂါစီးပွားရေးကျက်တဲမှု အဆင်မပြေမှုနဲ့ငွေကြေးခက်ခဲမှုအ धिक ပြဒနာအဲ့ဒီနေ့ရက်မှလည်းလေဗိုင်းရပ်စ်ရှိတဲ့ဓမ္မယာဆင်းစတုဒ္ဒဆောင်အခန်းကြီးချောင်းနဲ့အခန်းကြီးခုနှစ်မှာဖက်ခြင်းအဲ့ဒီနေ့ရက်မှလည်းအခန်းကြီးခုနှစ်အငယ်၃လေးမှာဖက်ခြင်းဘာတွေ့ရဆိုအဲ့ဒီနေ့ရက်မှလည်းရှမာရီမျိုးတကားဝမှာဘသူရှိလဲဆိုလူหนူလေးယောက်ရှိတယ်အဲ့ဒီလူหนူလေးယောက်ကမျိုးတဲဝင်လို့မရဘူးနေရင်တို့ကယောဂကူးมาဆိုလို့တို့ကကွာရန်တင်းဝင်နေရတယ်ထိတ်မှာလူหนူလေးယောက်ကအဲ့တော့အแท้မှမျိုးတဲမှရှိတဲ့သူတွေကဗိုင်းရပ်စ်ချောင်းတေကြတာမဟုတ်ဘူး မြော့အထဲမှာရှိတဲ့သူတွေကတကယ်တန်းတော့အစာခေါင်းပါလို့တည်ကြတာသူတို့ရဲ့အဓိကပန်ဒေမစ်ကယောဂာမဟုတ်ဘူးသူတို့ရဲ့တကယ်ပန်ဒေမစ်ကငတ်မို့ခေါင်းပါမှုအစာခေါင်းပါမှုဖြစ်တာအဲ့ဒီဗိုင်းရပ်စ်ကဘယ်ရလာလဲဒီလူလူလေးရောက်ရှိကိုရောက်လာတဲ့ဗိုင်းရပ်စ်ကရှူရီနိုင်ငံကလာတာအဲ့တော့ရှူရီနိုင်ငံကဗိုင်းရပ်စ်ကိုဣတရီလာနိုင်ငံကိုလွှတ်လိုက်တယ်ဘယ်လိုလွှတ်လိုက်လဲဘိုလ်ချုပ်နေမန်အဖြစ်လွှတ်လိုက်တယ်ဘိုလ်ချုပ်နေမန်ကဒီယောဂာကိုဣတရီလာရှမာရီပြည်ကိုတည်လာတယ် အဲ့ဒီရှမာရီပြည်ကလေအဲ့ဒီဗိုင်းရပ်စ်ကိုဘယ်သူကကုလဲဆိုလို့ရှိရင်ပရော့ဖက်ကကုပေးတယ်။ယော်ဒန်မြေမှာသွားဆေးဆိုတဲ့ခါမှာယော်ဒန်မြေမှာသွားပြီးတော့ရေချိုးလိုက်တယ်ခေါင်းခြင်ချိုးလိုက်တော့ခန္ဓာကိုယ်မှာအကုန်လုံးတန့်ရှင်းသွားတယ်။အဲ့မဲ့အဲ့ဒီယောဂါကရှူရည်နိုင်ငံကိုပြန်မပါသွားဘူးအဲ့ဒီယောဂါဘယ်သူ့ပေါ်ရောက်သွားလဲဆိုတော့ခေဟာစီပေါ်ရောက်သွားတယ်။ကျွန်တော်ယုံကြည်တယ်လူလူ2ရက်ထဲမှာခေဟာစီပါလိမ့်မယ်။ပတ်ဆံမတ်လို့ခေဟာစီကအဲ့နူနာရတာဒါတော်မှ เกียร์หาสีอ่ะดิตูปาเลยแมะโลจนอเทเน่จ้างษาเดิมมาแล้วไม่เยียดหาอู่ดังนั้นไอ้หลุนู2รอบเเละมาเกียร์หาสีปาหลอดดิไอ้เกียร์หาสีเนี่ยอู่ตื้อตึงเงินจีน2รอบก็เลยไอ้นี่กะชูริตัดเเถมาตวาดเเละไอฉิงมาฮ่าเนาซูชูริอินไบย่าที่ก็ถั่วปี้ตวาดรอตรุรี่กะอเก๋งลุงชี้ตมยสี้เซ็งนี่อเก๋งลุงก็บะลุกทาเลยซอไอ้เกียร์หาสีก็พั่วทาโดมเป้ฉี่ไอ้มาเเละกียร์หาสีอัจฉินกะเปียนป่อละเเละโหมาร้งกะเลยปะสันตัดมาดิดีมาเเละปะสันเปียนพั่วทาละ နောက်ကြမှာသူစိတ်နှလုံးဖျားသခင်တိုးထီလို့လာမသိသွားပြီးတော့နန်းတော်မှာသွားပျောက်လိုက်မှာပဲအဲ့နေကအကုန်လုံးဟာเนาะပြန်ပြီးတော့အစာဟာရတွေပြန်ပေါပြီးတော့ပေါများကျွယ်ဝလာတဲ့နေ့ရရောက်လာတယ်ဒီမှာဘာတွေ့ရလဲလူတွေဟာအိမ်နေကအိမ်ပြင်မထွက်တာလူလူလေးယောက်ဆိုတော့ယောဂါကုစားမှုကြောင်းအိမ်နေကအိမ်ပြင်မထွက်တာမဟုတ်ဘူးဒါဆိုရင်ရန်သူရဲ့နောက်ွယ်ရာကမမြင်ရတဲ့နေပေကရန်သူရဲ့အဓိကတာဂက်ကသူတို့ရဲ့စီးပွားရေးကိုအဓိကအတက်ကလို့ထား သူတို့ရဲ့ငွေကြီးကြီးသူတို့ရဲ့အစားအသောက်သူတို့ရဲ့ငတ်မို့ခေါင်းပါမှုဒီစင်းရဲ့ချင်းနဲ့ပတ်သက်ပြီးအဓိကစာရန်ကအတက်ကလောက်တာမမြင်ရတဲ့နေပဲကရန်သူอะဒီไวรัสယောဂါကသူတို့ကိုအိမ်ထဲကအိမ်ပြမထွက်စေတာမဟုတ်ဘူးသူတို့နိုင်ငံမှာချထားတဲ့လော့ခ်ဒေါင်းကြောင့်ဒီရှူရီနိုင်ငံရဲ့ strategy ဖြစ်တဲ့နိုင်ငံရဲ့စီးပွားရေးပိတ်ဆို့မှုတွေဖြစ်အောင်လုပ်တဲ့လော့ခ်ဒေါင်းကြောင့်သူတို့ကအိမ်ထဲကအိမ်ပြမထွက်ငါ့ပြီးတော့တည်ကြတာဒီမှာကျွန်တော်တို့တွေးနေရပြီကျွန်တော်တို့နေ့ရက်မှလည်းတွေးနေရပြီ အခုနောက် queries အကြံစီကပါလေလူတွေကငတ်လာတဲ့အတွက်မနေနိုင်တော့ယောဂါတွေဘာတွေမသိတော့ဒါမဲ့အလုတ်လုတ်ချင်ဘာလုပ်ရတော့မလဲနိုင်ငံမှာကာကွယ်ဆေးထိုးလာတော့မယ်ဒီကမ္ဘာလုံးဆိုင်ရာကာကွယ်ဆေးထိုးလာတော့မယ်ဒါမှပဲတနိုင်ငံနဲ့တနိုင်ငံကူတန်းတွားလာကြုံရှိမယ်ဒါမှပဲလူလူချင်းထိတွေ့လို့ရမယ်ဒါမှပဲစီဝါရေးတွေပြန်ပြီးတော့အဆင်ပြေနိုင်မယ်ဒါဆိုရင်အဓိကရှုရိနိုင်ငံကလာတဲ့အတက်ကနှူနာယောဂါမဟုတ်ဘူး China Wuhan ကလာတဲ့ virus ကအဓိကပြဿနာမဟုတ်ဘူးအဓိကပြဿနာစီဝါရေးပြဿနာ လူတွေကဒီစည်းဝိုင်းပြန်လုပ်ချင်လာတဲ့အတွက်ဘာပြန်လုပ်ရမလဲဆိုတော့ကာကွယ်ဆေးထိုးရတော့မယ်။ကာကွယ်ဆေးထိုးရတော့မယ်။လူတွေအိမ်ထဲကအိမ်မြင်မထွက်ကြတာယောဂကြောင်မဟုတ်ဘူးလော့ခ်ဒေါင်းကြောင့်။အဲ့ဒီကနေပြီးတော့စည်းဝိုင်းတွေပြန်ဖွင့်ဖို့အတွက်ကာကွယ်ဆေးဆိုတာလိုလာမယ်။ဒီမှာဘာလာပြီလဲ။အာလုံးဒီပညာရှင်တွေအာလုံးရဲ့မျောလင်းချက်အတိုင်းတရက်နေကြရင်ကျွန်တော်တို့ရဲ့ DNA ကို attack လုပ်မဲ့နေ့ရရောက်လာမယ်။အဲ့တော့ကမ္ဘာဦးကျန်းအခမ်းကြီး၆မှာဘာဖြစ်ခဲ့လဲ။ကမ္ဘာဦးကျန်း၆မှာ ဖျက်သတ်ကြည့်ရဲတားလို स स ့လို့ပြောတယ် falling injury ကောင်းကင်တမန်ပြတ်တယ်နဲ့ဘလူသမီးဆိုတဲ့မျိုးကြီးပေါ်မှာရှိတဲ့လူသားအမျိုးသမီးတွေနဲ့ဘာလို့ကြလဲဆက်ဆန်လိုက်တဲ့အခါမှာဘုသူတွေမွေးလာလဲဆိုတော့မျိုးကြီးပေါ်မှာကိုယ်ခန္ဓာကြီးမားတဲ့သူအချို့ရှိတယ်တဲ့သူတို့ကို hebru လို့ nifling လို့ခေါ်တယ်ဒီ nifling ဆိုတာဟာကြမ်းကြုတ်ရက်ဆက်တဲ့လူသားတွေကဘာအောင်ချောက်မဒီ nifling တွေဘလို့ပေါ်လာလဲလူသမီးတွေရဲ့ DNA က falling injury ကြက်ဖြည့်စူးမှုကြောင့် အဲ့ဒီ DNA မှာအဖတ်ဖြစ်သွားတာဒီ DNA ကပျက်စီးသွားတာဒီ DNA က miss ဖြစ်သွားတာတခြားဟာတွေနဲ့ရောသွားတာအဲ့ဒီအခါမှာဘာလို့တွေပေါ်လာလဲ net feeling တွေပေါ်လာကျွန်တော်တို့နေရက်က net feeling တွေပြန်ရောက်လာဖို့အတွက်အရင်နေဆက်တဲ့နေရက်ဘယ်ရနေရောက်လာမလဲကောင်းကင်ရနေလားဂျိုသားတွေလားအကျိုးဂျိုသားတွေလို့ထင်တယ် UFO တွေကဂျိုသားတွေကို net feeling လို့ထင်နေသူလည်းရှိတယ် no net feeling ဆိုတာ falling angel မဟုတ်ဘူး net feeling ဆိုတာမြေကြီးပေါ်မှာရှိတဲ့လူတမျိုးတွေကနေမွေးလာတဲ့တား ဘေးနี่ยမှာပြဿနာတက်သူတို့ရဲ့ DNA သူတို့ရဲ့သွေးမှာပြဿနာရှိတာအဲဒါကြောင့်အခု COVID-19 ကနေတက်စက်နောက်ဆိုရင်လူတွေရဲ့အထဲကိုအဲ့လိုပြောလို့ဘေးကုမ္ပဏီကလာတဲ့ကာကွယ်ဆေးကဘာဖြစ်တယ်ဆိုတဲ့ effect တွေကဒါကျွန်တော်တို့ ਨੇ မဆိုင်အောင်ကျွန်တော်တို့ ਨੇ ဆိုင်တဲ့အရာနောက်ကွယ်ရာကမမြင်ရတဲ့နေဘဲကကောင်းကင်တမန်ပြတ်တွေကဘာတွေဂျန်စီနေလဲဒီနေ့ရက်ကာလမှာလူတွေရဲ့ DNA ကို miss လုပ်ဖို့အတွက်စူးစမ်းနေတယ်လူတွေရဲ့ DNA ဟာ miss ဖြစ်သွားမယ်ရောနှောသွားတော့မယ်အဲ့ဒီခါမှာဇွန်ဘီလိုပုံကိုတွေလဲပေါ်လာနိုင်တယ် နာဖီလင်လိုပုံပေါ်လေပေါ့လေအဲတော့တရုတ်ပြည်မှာဒီပုံစံအောင်ထွန်းတယ်လူရဲ့ DNA ကိုအချားအယားနဲ့မစ်လို့ပြီးเทคโนโลยีအားဖြင့်ဓာတုပညာအားဖြင့်မစ်လို့လိုက်တဲ့ခါမှာလူတွေက giant တွေလိုပဲတရုတ်ကစစ်တိုက်ဖို့အတွက်သူတို့ရဲ့စစ်သားတွေကိုအဲ့တိုင်းပြင်ဆင်တယ်ဖျားသခင်ယွန်ရှားပွဲတော့နေ့ရက်ရောက်လာပြီဘေးနီးယားကိုအကြီးကအတက်လုပ်လဲလူသားတရုတ်ရဲ့ DNA ကိုအကြီးကအတက်လုပ်တယ်အကြီးကတိုက်ခိုက်တယ် ဘုသူတွေလည်းမမြင်ရတဲ့နေပေကအမှောင်လောကတွေကစာရန်မာနယ်ရဲ့တမန်ညီဖြစ်တဲ့ကောင်းကင်တမန်ပြတ်တီမည်ကြီးမှာအကြီးကျယ်လှုပ်ရှားဒါကြောင့်ကျွန်တော်တို့မြင်ရတဲ့ဒီ4ကိုရိုနာဗိုင်းရပ်စ်ကနေရဲ့ကာလကြီးကကိုရိုနာဗိုင်းရပ်စ်ပဲမဟုတ်ပါဘူးဗိုင်းရပ်စ်ကအဓိကပြဿနာမဟုတ်အဓိကပြဿနာနောက်ွယ်ရမှာလူသားတွေရဲ့ DNA ကိုမစ်လို့ဖို့အတွက်စာရန်မာနယ်ကညစ်ညူးတဲ့အကျံစီနဲ့ပြန်စနေတာ ဒါကိုယုံကြည်သူတယောက်အနေနဲ့ဒီကိုအသက်ရှင်တဲ့နေရက်ကာလကဘလို့ခဲရင်ဆုံးယုတ်တဲ့နေရက်ကာလလေဖယားတကင်ရှိရအတန်ကြားပြီးဉာဏ်ပညာနဲ့ဘလောက်တောင်ခူးဆိုင်ပြီးအသက်ရှင်ဖို့လိုတယ်လေဆိုတဲ့နေရက်ကာလလေဆိုတော့နားလဲစေခြင်းနဲ့ယုံကြည်သူတယောက်အနေနဲ့ အဲဆုံးယေရှုကတရားပြောတယ်လူသားပြန်ကြွားမဲ့နေရရောက်ရင်ဘယ်နည်းလိုပြန်ဖြစ်မဲ့ပြောလဲနော်အေးလက်ထက်လိုပြန်ဖြစ်မဲ့လို့ပြောနော်အေးလက်ထက်မှာဘာဖြစ်လဲလူသားတွေလူသမီးတွေရဲ့ DNA တွေက folly angel တွေရဲ့ agency ကြောင့် miss ဖြစ်သွားတဲ့ရောနောခံရတဲ့အဲ့ခါမှာ net feeling တွေထွက်လာတယ်အဲ့ဒီ net feeling တွေပေါပောက်လာတဲ့နောက်ပိုင်းမှာဘုရားသခင်ကပြောတယ်ဒီမေကြီးကပုတ်ဆက်တယ်ဒီမေကြီးကရွှိုစရာကောင်းတယ်ဒီမေကြီးကိုငါမဖြည့်ဆည်းလို့မရဘူးအိုးဟို6ရောက်ကလွဲပြီနော်အေးမိသားစု6ရောက်ကလွဲပြီဒီမေကြီးကပုတ်ဆက်ရရှိတယ် လူသားတရားကအကျင့်လေးမကောင်းုံနဲ့ဘုရားသခင်ကပုံဆက်တယ်လို့မပြောပါဘူးအခုတ í လဲစောင့်နေတာပဲအခုတ í လဲဘုရားသခင်ရဲ့မြစ်တာတော်ဟာကျွန်တော်တို့စိတ်ရှိတယ်တီးကံတယ်ကျွန်တော်တို့ဘယ်နဲ့တူတံပြန်လာမလဲမျောနေနေတယ်ဘုရားပဲအမေနော်အေးလက်ထက်မှာဘာကြောင့်ရေလွှမ်းမိုးပြီးတော့ဒီကပောင်းမှာရှိတဲ့လူသားတွေအားလုံးဝိုက်ပောက်လုတ်လိုက်တယ်အကုန်ဖေပလိုက်တယ်အကုန်ဖြက်ဖြစည်းပယ်ရှင်းရတဲ့အကြောင်းရင်းကဟိုစိတ်ကောက်တတ်တဲ့မကောင်းတဲ့အကျင့်ကလေးတွေရှိအဲ့လောက်ပဲမဟုတ်ဘူးသူတို့ရဲ့ DNA ကလုံးဝဘုရားသခင်ရဲ့လက်ခံလို့မရတဲ့သူတွေဖြစ်သွားတယ် ခ້ອຍလေမပြောင်းလဲတော့ဘူးဒါကြောင့် normine နှစ်တရာတရာဟောတယ်မပြောင်းလဲတော့ဘူးဘာဖြစ်လို့လဲတို့ထဲမှာလူသားတစ်ယောက်လိုအသိစိတ်မရှိတော့နဖီလင်းနေပေါ်လာလို့ဖြစ်ပါတယ်အဲတော့ကျွန်တော်တို့ဟာကျွန်တော်တို့ရဲ့ DNA ကိုဘာနဲ့ယောမလဲဆိုတော့ဒီနောက်ဆုံးတော့နေ့ရက်မှာဉာဏ်ပညာရှိပြီးအသက်ရှင်ပြီးဂယုဆိုင်ဂယုတဆိုင်နဲ့အသက်ရှင်ရမယ်နေ့ရက်ကာလာဖြစ်တယ်ဆိုတော့မမေ့စေချင်ဘူးတတိယမီဒီယာတွေမှာတော့အမျိုးမျိုးလာတယ် နေတရ်တရတတမတသတကတအတတတကတရမရ်ပသတမ်ရတတတသတပ်သသကတ်အတခ်လပစကကတ်အရတသတခတတ်အကနှာတမအေရိ်လာ။ ဖျားသိကင်ကကောင်းမကောင်းတိကျွမ်းရအပင်မတပါအခြားသောအပင်ရှိသည်များကိုအရင်ဥယျာဉ်မှာစားရတဲ့အခွင့်ရှိတယ်။ဒါမှမဟုတ်ရဒီအပင်လဲစားလို့ရပါတယ်တဲ့။စားလို့ရတယ်တဲ့။အဲဒီဒီအမျိုးသမီးကိုဖျားသိကင်ဒါတော့မလုပ်နဲ့တခြားကထိလို့ရဒါတော့လာမထိနဲ့။ဒါပေမဲ့ဒီအမျိုးသမီးအေးဝါကစားပလိုက်တယ်။စားလိုက်တော့ဒီအတိရဲ့ effect ကဘေးဥလာတာလေ။ဒီအေးဝါရဲ့ DNA ကိုလာတာ။အာတန်ရဲ့ DNA ကိုလာတာ။အာတန်လဲစားလိုက်ပြန်။ဖျားသိကင်ကပြောတယ် ဒီနေ့ရစားပြီးတော့မင်းတို့အရင်ဦးရင်ကောင်ငါထားလို့မရတော့ဘုရားသခင်ကငါမျက်မောက်ကောင်นี่ဖယ်ရှင်းမှရတော့မယ်။ဘာကြောင့်လဲ။လူတွေရဲ့ DNA မှာအဓိကစာရန်ကလာတိုက်ခိုက်တာ။ကျွန်တော်တို့ရဲ့သွေးကိုအဓိကတိုက်ခိုက်မှာ။ကျွန်တော်တို့ရဲ့သွေးတွေကဘာနဲ့ရော Norm မလဲဆိုတာဒီနေ့ရဲ့ကာလပညာရှိရှိနဲ့အသက်ရှင်ရမယ့်နေ့ရဖြစ်တယ်။ကျွန်တော်တို့ခန္ဓာကိုယ်လေးကိုဘာလို့ထဲ့လို့ရလဲ။ဒါတို့တော့ငါတို့ထဲ့လို့မဖြစ်ဘူး။ဒါကိုထဲ့ရင်တော့ဒီပြဿနာရှိနိုင်နေတယ်။ ပြရအတန်အကောင်းကောင်းနှာထောင်ပြီးညအသက်ရှင်ရမယ်နောက်ဆုံးတော့ကာလာဖြစ်တယ်တကယ်လို့များသာစာရန်ရဲ့ပရိုဂရမ်လေဒီဒီနေ့ရဲ့အတွက်ပြင်ဆင်တဲ့ပရိုဂရမ်လေပြား23ရက်နေ့ရဲ့အတွက်ပြင်ဆင်တဲ့ပရိုဂရမ်လေဝင်သွားရင်ကျွန်တော်တို့ဘာမှအထဲရောက်တော့ပြန်ထုတ်လို့မရတော့အထဲရောက်တော့ပြန်ထုတ်လို့မရတော့ကဘာမှ one way orders လာလိုက်မိ ကုလဲလာနေတယ်ကုလဲပြည့်စင်နေတယ်ကဘာလုံးကအခု new world order ဆိုတာရှိတဲ့ technology နဲ့ထိမှာကဘာကြီးမှာ one world order တကယ်လို့သာ technology ကိုအသုံးပြုခြင်းအပြင်လူရဲ့အသွေးကိုလူရဲ့ DNA ကိုအဓိက comment လောက်လိုက်မယ်အဲ့ဒါနဲ့မထင်းရင်လူရဲ့ disorder ဖြစ်မှာဒီမှာနားထောင်မှာမဟုတ်ဘူးဒါမျိုး one world order လောက်ဖို့အတွက်ကဘာကြီးမှာ사르마네က anti christian ရဲ့ရောင်း one world order ပဲအဲ့ဒီနေ့ရဲ့အတွက်사르마네ကမလုပ်နိုင်လေ အခုချိန်မှာနဆူလောကအခုချိန်မှာဒီเทคโนโลยีကို program ဆွဲနေပြီလူသားအလုံးကိုထိန်းလို့ရပုံလူသားအလုံးကိုထိန်းချုပ်လို့ရပုံလူတွေရဲ့ DNA ကနေထိန်းမှာเทคโนโลยีအားဖြင့် DNA ဆိုတာကျွန်တော်တွေရဲ့အတွေအကျွန်တော်တွေရဲ့ခန္ဓာကိုယ်တွေကိုရောက်လာမယ့်အရာတွေကျွန်တော်ဆင်ခြင်ဖို့လိုတယ်အဲ့လိုပြောလို့ဟိုအစားအစာလားဒီအဲ့ဒါကိုကျွန်တော်အဓိကပြောတာမဟုတ်ဘူးအရာခသိမ်းတဲ့အမှမှာဒီနောက်ဆုံးတော့နေရက်ကစာရံမှန်းတဲ့ရဲ့နီးပြူပါသူရဲ့ final strategy ကိုကျွန်တော်ကောင်းကောင်းပညာရှိစွာနဲ့ နာလည်းနေဖို့လိုတယ်သူရဲ့နောက်ဆုံး strategy ဘာလို့လဲဆိုတော့နောက်ဆုံးသောကာလမှာနဂါးဆိုတဲ့မျိုးဒီမျိုးဟာရှင်းမျိုးဟောင်းကြီးလို့ပြောတယ်ဒီနဂါးကိုဖြားရေး7နှစ်ကနဂါးဒီရှင်းမျိုးဟောင်းကြီးနောက်ဆုံးသောကာလမှာပြန်ပေါ်လာမယ့်နဂါးဒီအတိတ်ကရှင်းမျိုးဟောင်းကြီးလို့ပြောတယ်အဲတော့ဒီ virus ကလည်းနဂါးကိုညှိနှောနေ China ကနေလာတာမတော်တဆမဟုတ်ဘူးသူကရှင်းမျိုးဟောင်းကြီး best strategy နဲ့သူပြန်လာမလဲအေဒင်ဥယျာဉ်နေရက်က strategy နဲ့သူပြန်လာမှာ aden ဥရင်နေရက်ကသူဘာလို့လဲလူသားရဲ့ DNA ကို miss လုပ်ပလိုက်တယ် adenine ဥရင်မှာအဲ့ခါမှာလူတွေကိုဖျားသိမ်းလို့မရတော့နောက်ဆုံးတော့ကာလာမှာလေစာရန်ကဘာလို့မလဲလူတွေရဲ့ DNA ကိုဖျားသိမ်းခင်လက်ခံလို့မရအောင်ကျွန်တော်ခုနကပြောသလိုလူတွေရဲ့ DNA ဟာလူတွေရဲ့အထည်မှာရှိတဲ့ဇီဝဖြစ်စဉ်တွေအကုန်ပေါက်ပြန်ပြည့်စည်သွားပြီးတော့ဖျားသိမ်းရွန်ရှားပွဲရာလူသားတယောက်ပေါက်ပြန်ပြည့်စည်တယ်ဆိုတာအစ်မကောင်စိတ်ကောက်တာကိုပြောတာမဟုတ်ဘူးနဖီလီနေလို နာဖ no oh no e no e ီလ ೇನೆ လိုဘုရားသခင်လက်ခံလို့ပြရတဲ့ဂေါလီယတုလိုဟုတ် Giant တွေလိုဇွန်ဘီတွေလိုဘုရားသခင်လက်ခံပြရတဲ့အရာတွေကမ္ဘာမှာဒီညှူးပွေရာလူသားတွေအများကြီးပေါ်လာလိမ့်မယ်။ဒါကြောင့်ယေရှုကသတိချပြောတယ်လူသားပြန်လာမယ့်နေ့ရောက်ရင်နော်အီလက်ထက်လိုဖြစ်မယ်။ဒါကြောင့်နော်အီလက်ထက်ရေလွှမ်းမိုးပြီးဖျက်စီးပလိုက်ရအောင်။ကျွန်တော်ဘေးဒဏ်ကြီးကာလဟာဘယ်လိုကနေရောက်လာမလဲ။အခုဘေးဒဏ်ကြီးကာလကိုတွောဖို့အတွက် technology ဟာဒီနေ့ရက်ကိုရောက်လာဖို့အတွက်ပြင်ဆင်နေတယ်ဆိုတာကျွန်တော်တို့ ကျမ်းစာရဲ့ prophecy တွေအားဖြင့်ပညာရှိစွာနဲ့လေ့လာတဲ့အခါမှာကျွန်တော်မြင်တွေ့နေရပါတယ်မြင်တွေ့နေရတယ်ဒါကြောင့်ယေရှုကတိတ်ချပါတယ်ယေရှုခရစ်တော်ကဘလို့တိတ်ချပါလဲဆိုလို့ရှိရင်ယေရှုခရစ်တော်ကတိတ်ချမှာပြီးသားပဲဘာမှမလဲဖြက်လက်တန့်တော်အမှုရာနဲ့ကင်းလွတ်အောင်တော်ငါအဲ့ဒါပရះသခင်ရဲ့ဖြည့်ဆည်းခြင်းပြီးတဲ့ချင်းခုနှစ်နှစ်ဒီဘေးဥပပဘေးဒဏ်နဲ့ကင်းလွတ်ဖို့အတွက်ဘာလို့ရမှာလဲအစင်စုတောင်းလေးဆောက်နေကြတာ အဲ့ဒီနေရွက်ကိုလွန်ပြောက်ဖို့အတွက်ဘလို့မျိုးဆောင်းရမလဲဆူတောင်းပြီးဆောင်းဘာကြောင့်ဆူတောင်းဟိုင်းတာလဲရက်ပချာဆိုတာဘာသာရေးဆန်တဲ့သူတွေပါသွားရလားအစားချောင်းဆူတောင်းအများနဲ့ဘာသာရေးသမားနဲ့တူမပဲခြီဆောင်ရင်းပါလာလားမဟုတ်ဘူးအဲ့ဒါကိုပြောချင်တာမဟုတ်နောက်ဆုံးတော့ကာလာနေရွက်မှာဆန်ကလည်းလူတွေน้ําမလည်နိုင်တော့တဲ့သူရဲ့နှီးပြူပါတွေအုံပြူပြီးတော့လူတွေကိုလှဲ့စားတော့မှာလူတွေကသတိဝရိယာနဲ့နေနေလျက်ပင်လေအလိန်ခံလိုက်ရမှာဒါကြောင့်မီဒီယာတွေကနောက်ပိုင်းမှာလိန်နာတွေများလာတယ် အလုံးတော့မဟုတ်ဘူးအချို့ဒီမမှန်တဲ့ဟာတွေပေါ်လာတယ်မှန်တဲ့သတင်းတွေလည်းမကြားနိုင်ဘူးဘယ်ရအမှန်မှန်းလည်းမသိတော့နောက်ဆုံးမီဒီယာမှာလူဒ်ကာကပြောလာတဲ့ဟာတွေဖြစ်လာတယ်အကုန်ရှုပ်ကုန်လာတယ်မအဲ့အလဲမှာသာတန်ခုနကျွန်တော်တို့ရဲ့ DNA ကို miss လုပ်လေနေအဲ့ခါကျရင်လူတွေဟာပေါက်ပြန့်ကုန်ပြီးတော့ပြည့်စည်သွားပြီးတော့ဖျားသခင်အရှိမှာပုတ်ပြက်လျက်ရှိတယ်ယွန်းစရာကောင်းနေဘုရားအဲ့ခါမှာတော့အေးလူမျိုး ตั้นตั้นရှင်ๆนออีหลูမျိုး DNA ကလည်းတန်တယ်နဖီလင်လိုမျိုးမဟုတ်ဘာမှဘာလည်းမှမရောရသေးဘူးဘာလို့ဆိုတော့သူသုတောင်းပြီးသွားလို့ဖះနဲ့သွားတဲ့ခါမှာသူသတိထားတယ်ဒါကတော့ငါခန္ဓာကိုယ်တွေထည့်လို့မဖြစ်ဒါကတော့ငါထည့်လို့ရဒါထည့်လို့မရဘာလို့ဆိုတော့ငါ DNA ပြည့်စုံတော့အဲ့ဒီလို့တန်တန်ရှင်ရှင်သွားတဲ့မျိုးဆက်တစ်ခုပြီးရပ်ချာမှာပါသွားလိမ့်မယ်ဒါကြောင့်ဖះတခင်ကဒီနောက်ဆုံးတော့နေရမှာကျွန်တော်ကြီးရဲ့အတ္တတော်ဖះအတန်နားထောင်ပြီးသုတောင်းမှာဆိုတော့အလကားမပါတာမဟုတ်ပါဘူး ဒီနောက်ဆုံးသောနေရက်မှာလိညာမှုတွေအများကြီးရှိတယ်။ဒါဆိုတော့စာရန်ရဲ့နာမည်အတိတ်ပြောလိညာလှည့်ပြရတဲ့သူသွားလိညာမှာပဲ။အေဒင်ဥယင်ကနီလန်းကိုနောက်ဆုံးသောကာလမှာပြန်သုံးပါပဲ။ခုကလူတွေတရားဟောရင်ပြောင်းလဲနောက်နေရက်ရောက်ရင်ပြောင်းလဲဖို့ခတ်တဲ့နေရက်တွေရောက်လာမယ်။လူတွေတဲမှာလူရဲ့အတိစိတ်တက်တောင်မရှိတော့တယ်။သူက DNA မှာအတီးကဖိုင်ပလိုက်မှာမစ်လို့ပလိုက်မှာကျွန်တော်ရဲ့ဇီဝဖြစ်စဉ်တွေပေါက်ပြန်ပြီးတော့။တာမဲ့လူသားတယောက် ਨੇ မတူတော့တဲ့အဆင့်ဖြစ်လာတဲ့နေရက်ကိုသူဥတီလိမ့်မယ်။ အဲ့ဒီနေရာမှာကျွန်တော်တို့ဟာအော်ငါတို့နေရက်ကအလကားမဟုတ်ဘူးကျွန်တော်တို့ဟာဒါကိုကောင်းကောင်းနားလဲဖို့လိုတယ်ဒါအမင်အမင်ဒါကြောင့်เทคโนโลยีဒီကောင်းတဲ့အရာတွေအတွက်လဲအသုံးလို့ရပါတယ်ကျွန်တော်တို့လဲเทคโนโลยีကိုအသုံးပြီးအေဝံဂေလိဟောရတယ်လူတွေရဲ့အနာကိုညှိမ့်ပေးတယ်ယေရှုကညှိမ့်ပါလို့ပြောထားတယ်ဒါကြောင့်ကျွန်တော်တို့ယေရှုခရစ်ရဲ့နာမနဲ့ညှိမ့်ကြတယ်เทคโนโลยีကိုအသုံးပြီးအေဝံဂေလိတရားဟောကြတယ်เทคโนโลยีကိုအသုံးပြီးဒီကမ္ဘာလုံးအေဝံဂေလိကြောင်းပြောရတယ်ဒီလိုပဲစာတန်ကလဲဒီเทคโนโลยีနဲ့ပဲနောက်ဆုံးတော့နေရက်ကိုသူဟာဥတည်နေပြီဖြစ်တယ် အဲ့ဒါ20မောင်မောင်ညာเทคโนโลยีဟာအေမဂလီတရားဟောဖို့အတွက်ဖခင်ကောင်းသူတို့တဖက်မှာစာရမန်တ်ကဒီเทคโนโลยีအားဖြင့်ဘာတွေပြင်ဆင်နေလဲ1 war order လို့ပြောတယ်သူတို့ရေးဆွဲနေတဲ့ program နောက်ဆိုလူသားတွေရဲ့ DNA ဟာသူတို့ရဲ့เทคโนโลยีနဲ့ control out တွေကိုယောက်သွားလိမ့်မယ်ဒါကြောင့်မလို့အာဒန်ကအာဒန်နဲ့အေဝါဒီအသီးလဲစားပြီးတော့ဖခင်ကအာဒန်နဲ့အေဝါကိုမေးတယ်ဘာလို့ငါ့ကိုပုံနေကြတာလဲဘာလို့ဒီနေ့သစ်ရွက်တွေနဲ့ခြုံထားတာလဲသူတို့ကပြောတယ် အဝစ်ချီစီရှိတော့ကြောင်းနဲ့ကိုတော့ပုံနေတာတဲ့အဝစ်မရှိလို့ကိုတော့ပုံနေကြတာတဲ့အဝစ်မရှိဘူးအဲ့ဒါဗျာသခင်ကပြောတယ်မင်းတို့အဝစ်မရှိဘူးလို့ဘာသူပြောလဲတဲ့ဒီမှာကြီးကြီးဘသူပြောလဲဆိုတဲ့အထိပေကအာရန်နဲ့အေဝါကိုတဆုံးတယောက်စကားပြောလာတယ်အာရန်နဲ့အေဝါကအတီးလည်းစာပြီးရောအဝစ်မရှိဘူးဆိုတဲ့အရာကတယောက်ယောက်ပြောလို့သိရတာဒါဆိုရင် ဒီအတီးရေကိုခန္ဓာကိုယ်ထဲထည့်ပြီးတာနဲ့သူတို့ရဲ့ DNA မှာအတန်ပါလာတယ်ကျွန်တော်တို့လည်းကျွန်တော်တို့ခန္ဓာကိုယ်တွေကိုတည့်ရရောက်လာမြက်ကျွန်တော်တို့ DNA တွေကိုတည့်ရရောက်လာမြက်အနောက်မှာเทคโนโลยีအားဖြင့်လာမြက်အတန်နေရှိတယ်ကြောင့် anti christian နေရမှာဒီအတန်နေပါလာပြီကြောင့်ဖျားတခင်ကမြည်တယ်ငါမစားနဲ့ဆိုလေဟောမင်းစားမိပြီလားလားမင်းတို့ခန္ဓာကိုယ်တွေထည့်လို့မရဘူးနော်လို့တေချာပြစ်ညတ်ထားရင်နော်ဒါအောင်မင်းတို့ထည့်မိပြီလားဒါအောင်ထည့်မိပြီဆိုတော့မင်းတို့အတန်နေလာတော့မြက် ကျွန်တော်တို့ရဲ့နောက်ဆုံးတော့နေ့ရက်ပါလေဘယ်ကုမ္ပဏီကလာမဲ့အရာလဲတော့ကျွန်တော်တို့မသိနိုင်ပါပဲတခခုခုကနေကုမ္ပဏီတခခုခုကနေတော့တရက်ရက်ရောက်ရင်လူတွေကိုတွန်းအားဖြစ်လာနေပြီလူတွေကို force အခုတောင်မှလူတွေက force လုပ်ချင်းခံရပြီမိမိရဲ့ခန္ဓာကိုယ်လဲကိုကာကွယ်စီးတခုထိုးလဲဆိုတော့လွယ်တာတော့မဟုတ်ဘူးဒီရဲ့ effect တွေ infection တွေဘာဖြစ်မလဲကျွန်တော်တို့မသိနိုင်ဘူးအဲ့မဲ့နောက်ဆုံးတော့ကာလမှာဒီတွေကို force လုပ်ချင်းခံရပြီ AI community ရကနေလာတဲ့အရာတွေကဘယ်ပြတနာကြောင့်ဘာဒီကိုကျွန်တော်ခန္ဓာကိုယ်လေးကိုလာဖို့အတွက်နောက်ဆုံးတော့ကာလမှာထဥတီလာမလဲကျွန်တော်မသိနိုင်ဘူး။အမေနောက်ဆုံးတော့ကာလမှာကျွန်တော်တို့ဖျားတာတပြီးတယောက်ချင်းစီတိုင်းဟာပညာရှိဆိုတာဖျားတာနာထောင်ပြီးတော့ပညာရှိဆိုတာနဲ့နေဖို့လိုတယ်။ဖျားတဲ့ခင်ဘက်ကပေးတဲ့ divine health လုံးဝဖျားတဲ့ခင်ဘက်ကပေးတဲ့ Jehovah raphe ရဲ့ကျမ်းမာခြင်းကိုလည်းကျွန်တော်စိတ်ချနေဖို့လိုတယ်။မဟုတ်ရင်တော့ကျွန်တော်တို့ဟာလညာလှဲ့ပြားမှုတွေထဲမှာ ပဓာသွားချင်းခင်ရပြီလိညာလှဲ့ပြချင်းဆိုတာကျွန်တော်ပြောချင်တာစာရန်မာနဲ့ပါစာရန်မာနဲ့ရဒီနေ့နီးဖြူဟာသူ့ရဲ့ program တွေကိုထည့်ပြီးတော့နောက်ဆုံးတော့ကာလမှာကျွန်တော်တို့ကြည့်ကြည့်ပါ Anti Christ ရဲ့အယုတ်ကိုကိုယ်ပွဲရမယ်သူတွေအားလုံးကသူနောက်လိုက်ဖို့အတွက်သူက combat လုပ်လိုက်ရုံပဲအားလုံးကသူ့ကိုဥညွံ့လာမယ်ဒါကြောင့်ဖျားသိခင်ကဒီ Anti Christ ရဲ့နေရက်က တားရရတစိုက်ကိုမထည့်နဲ့ခန္ဓာကိုယ်တွေကိုဆိုတာအဲ့ဒီနေရကြမှာပဲအားလုံးတစ်ခါတောင်ထည့်ရမှာစကြောညာဖြစ်ချင်မှာဖြစ်နေတယ်ဒီစနစ်ပရိုဂရမ်ကိုဂျိုပြီးလှူထားပြီးတာလည်းဖြစ်နေတယ်ကျွန်တော်တို့အားလုံးဟာပညာရှိစွာနဲ့ဘဝအသက်ရှင်မှုလို့တယ်ကျွန်တော်တို့ထဲမှာယောက်သားပြီးတာအရာတခုပဲတို့ဟာနီးလန်တခုခုနဲ့ထိန်းချုပ်တာလည်းဖြစ်နေတယ်အဲ့ဒီနေရမှာဒီတစိုက်လက်မှတ်ကိုမခံတာတဲ့သူတွေအားလုံးနဲ့ခံဖို့ခံရမှာမခံတဲ့သူတွေအကုန်လုံးကိုတတ်မှာအဲ့ဒီနေရတွေလည်းရောက်လာနေတယ် ကျမ်းစာအကျိုးပြောပြီးသားပဲအ하ကြောင့်ကျွန်တော်တို့နေ့ရက်ကာလကတော့ညံပညာရှိစွာနောက်ဆုံးသောကာလမှာနှဆိုးဘလို့အလုံးလုံးနေလေသိရမယ်နောက်ဆုံးသောကာလမှာနှဆိုးရဲ့ဤဖြူဟာတွေထဲမှာကျွန်တော်တို့လဲမကြသွားဖို့ပါမသွားဖို့အတွက်ဒီ program ကြီးထဲမှာကိုကဝင်နေပြီဆိုရင်မကောင်းဖြစ်တယ်ညီကိုမအောင်တော့ပါမြတ်ဒီ program ရဲ့အပြင်မှာရှိနေတဲ့ကာလမှာဘုရားအ tant ကောင်းကောင်းနားထောင်ပြီးကျွန်တော်တို့ဒီကာလကိုဘုရားသခင်ပေါ်မှာယုံကြည်ပြီးတွားရမယ်ကာလဖြစ်တယ်အာမင်နောက်ဆုံးသောကာလမှာသာရမန်တွေကတော့တွန်းအားတွေလာနေတယ်များစွာသောတွန်းအားတွေလာနေတယ် မြတ <m ys> ်စ <Hallelujah. m ys> ွာဘုရားတို့ကြွအားလေးဟာလေလုယာတော့ဒါကြောင့်ဒီ666တည်666တည်ကျွန်တော်နောက်ပိုင်းတင်ခမ်းစာရီထဲမှာဒါနဲ့ပတ်သက်ပြီးကျွန်တော်တင်ပါမယ်။တော့ဇိုင်လိုခေါ်တယ်။ဘာသာစကားမှာဒီဇိုင်ဆိုတဲ့အရာကတယုတ်လိုရေးရင်ဘလို့အတန်ထွက်လဲဆိုတော့ဒီဒီစလုံးကတယုတ်ကိုင်ရှီလိုခေါ်တယ်။အဲတော့ရှီချင်ရှီဂျေဖင်ဒီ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 လိုတို့ရေးတယ်။ဒါကြောင့်ဒီနောက်ဆုံးတော့နေ့ရက်မှာ China ကရ <ım 999> like ေ <único Liberty Overwatch> the the ာနောက်ဆုံးတော့ကာလာနဲ့ဒီတာရရဲ့တဆိုင်နဲ့နောက်ဆုံးတော့ဘေးရန်ကြီးကိုရောက်ဖို့အထွတ်သူကရောဘေခန္ဓာမှာပါလာမှာလဲဆိုတာဟိုဒီ China နဲ့ပတ်သက်တဲ့ prophecy တွေကိုလည်းကျွန်တော်နောက်ပိုင်းနေ့ရက်တွေမှာအချိန်ပိုယူပြီးတော့တင်ငန်းစာအနေနဲ့ကျွန်တော်ဝင်းရသွားမယ်။အမှမကျွန်တော်ဒီမှာနားလေစေချင်တာတော့ဒီနံပါတ်တွေဟာအလကားတိုက်ဆိုင်တာမဟုတ်ပါဘူး။ဥပမာကိုရိုနာဗိုင်းရပ်စ်ကလည်း၆၆၆နဲ့တိုက်ဆိုင်တယ်။ဒါလည်းကျွန်တော်တော်တော်များများကြားဘူး၄မိတိဘူး၄မိဒီအကြောင်းအရာတွေကိုကျွန်တော်နည်းနည်းလေး ရှ <cam ina> ိပြနေတယ်ဥမာဒီနေရာလေးမှာကြိုဒီဘာကုတ်ဟာဖြတ်လိုက်မယ်ဥမာဒီမှာကိုရိုနာ coronavirus ဘယ်နှလုံးရှိလဲဆိုတော့7 3 4 5 6 6လုံးရှိတယ်။ဒါ coronavirus 6လုံး။ C ကအင်္ဂလိပ်စာလုံးမှာဘယ်နှခုမြောက်မှာရှိလဲ? 3ခုမြောက်မှာရှိတယ်။ A B C C တော့3။ O ကဘယ်လောက်မှာရှိလဲဆိုလို့ရှင် O က25လုံးမြောက်မှာရှိတယ်။ R က17လုံးမြောက်။ O က25လုံးမြောက်။ N က14လုံးမြောက်။ A က1လုံးမြောက်။ပေါင်းလိုက်ရင်ဘယ်လောက်ရှိလဲဆိုတော့ D ကနဲကိုပေါင်းလိုက်ရင်ဘယ်လောက်ရှိလဲဆိုတော့66ရှိတယ်။ကျွန်တော် coronavirus လည်း ချေ ch au ch au ch au ana, ာက ah ်ချောက်ချောက်ဆိုတဲ့ခေါင်းစဉ်ထွက်တယ်။ကိုရိုနာကဒါပေမဲ့ကျွန်တော်ထူးစမ်းတာဒီ COVID-19 ကဟုတ်တယ်2019အကောင်တိုင်းဒီ2020မှာအဓိကရိုက်ခတ်တယ်ဒီပန်ဒေမစ်ကအဲ့ဒါကိုကျွန်တော်တို့ကြည့်တဲ့အခါမှာဒီ2020ကို2020ကိုကိုရိုနာဗိုင်းရပ်666နဲ့ကျွန်တော်တို့စားလိုက်ရင်ဘယ်လောက်ထွက်လဲဆိုလို့3.33 330ထွက်လာ 3.330เนาะကျွန်တော်ဒီဒီနံပါတ်ကလေးကျွန်တော်တစ်ချက်လောက်ဟိုဟာနဲ့တွတ်ပြမှာ2020ကို666နဲ့စာရင်3.0 sorry เนาะ3.0330ထွက်လာတယ်ဒီနံပါတ်ကိုတိတ်ချလေးမှတ်ထားပါဒီနံပါတ်ကအလကားနံပါတ်မဟုတ်ဒီနံပါတ်က American United State ရဲ့အခုလက်ရှိရွေးကောက်ပွဲမှာတမရဘိုင်ဒန်ရဲ့ 14 test number ဖြစ်တယ်30330 Biden ရဲ့ number ဒါဆိုရင် number တွေကနံ mer တွေကနေ number တွေပြောင်းနေတဲ့အခါတွေမှာဒါဒီအားလုံးဟာမတော်တဆတစ်ခုမှမပါဘဲねဒါဒီအားလုံးဟာရှေ့ပြပုံရိပ်တစ်ခုဖြစ်တယ်ဒါဆိုဒီ2020ရဲ့ကိုရိုနာဗိုင်းရပ်စ်ကာဝယ်ဈေးနောက်ဒီ Biden နောက်ပေါ်လာတမရအားလုံးဟာမတော်တဆထွက်လာတာတစ်ခုမှမပါဘဲねကျွန်တော်စမ်းစာရဲ့ဒီနေ့ရက်ကိုတွွားဖို့အတွက်အားလုံးဟာ လိုက်တကူဆောက်တယ်ကန်စထရက်ရှင်တကူဆောက်တယ်ဆိုတော့အပေါ်ကနေစాဆောက်လို့မရအောင်အခြေခံအုတ်မြစ်ကနေဖောင်ဒေးရှင်းကိုတကူပြီးတကူခင်းရတယ်အခုမြင်နေရတဲ့เทคโนโลยีကြီးအကုန်လုံးဒီနေ့ရက်ကိုသွားဖို့အတွက် ပေါ်လာတဲ့ဒီယောဂပေါ်လာတော့မဲ့ခန္ဓာကိုယ်လေးကိုသွင်းမဲ့အရာတွေအားလုံးအဲ့လိုပြောလို့ဒီဟာမကောင်ဒီဆေးဟာမကောင်ဒါမမှန်ဒါမျိုးကိုကျွန်တော်မဆိုလို့ဒါပေမဲ့နောက်ွယ်ရာမှာ group ရဲ့ DNA ကို attack လုပ်မဲ့အရာတွေအားလုံးဒီကျွန်တော်တို့ DNA လေးကိုအတိခိုက် fight မဲ့အရာတွေအားလုံးပါတကယ်တန်းတော့ရှေးမွေဟောင်းကြီးရဲ့ adenine ဥရင်ထဲမှာသူအသုံးပြုခဲ့တဲ့ strategy ဒီ strategy ကိုနောက်ဆုံးတော့ကာလောက်ပြန်တယ်လာမယ်လူတွေရဲ့ DNA ကို fight မဲ့ကမ္ဘာဥချင်းချောက်လို့ပဲလူတွေက not feeling လို့ဖြစ်ရင်ဖြစ်လာမယ်လူတွေကဖောက်ပြန်လာမယ်ဇီဝဖြစ်စဉ်တွေဖောက်ပြန်ကုန်မယ်လူတွေကဘုရားသခင်ရွှန်းရှားပွဲရနေရဲ့ရေ သူကပြောပြီးသားလူသားပြန်ချွတ်ရင်တော့အေးလက်ထက်လို့ဖြစ်မယ်လို့ပြောထားတဲ့အတွက်တော့အေးလက်ထက်ကပုံစံအောင်ပြန်ရောက်လာနိုင်မယ်အဲကြောင့်ကျွန်တော်တို့အားလုံးဟာဒီနေ့စန်းစာကိုလေ့လာတဲ့သူတွေနဲ့ဖရားနဲ့ကျွန်တော်မမှန်မှန်ကန်ကန်တွေးရအောင်ဖရားသခင်အတန်အသင့်နားထောင်ရအောင်အယောက်တိုင်းအောင်အားပေးရင်လည်းကျွန်တော်ဒီနေ့ ကျန်းစာတင်ကြားခြင်းတားရဲရဲ့ဒစိမ့်နဲ့ပတ်သက်ပြီးကျန်းစာတင်ကြားခြင်းနဲ့ပတ်သက်ပြီးတော့ကျွန်တီနေရာမှာပဲနေကုန်းချုပ်ခြင်းနဲ့နောက်လာမဲ့နေ့ရက်များမှာပို့မှုပြီးတော့အသေးစိတ်ကျွန်တော်ဆက်လက် prophecy တွေကိုဆက်လက်လေ့လာသွားဖို့ဖြစ်ပါတယ်ဆက်ပြီးတော့လေကျွန်တော်တို့နော်စောင့်ကြည့်ပြီးနားထောင်ဖို့အတွက်အားလုံးဖိတ်ခေါ်ခြင်း ਨੇ ဒီကျန်းစာတင်ကြားထားတဲ့အရာကိုလည်းအစကနေပြန်ပြီးတော့လေ့လာပါ YouTube တွေမှာလည်းကျွန်တော်ပြန်တင်ထားပါလိမ့်မယ်ခေါင်းစဉ်နဲ့တကွာ YouTube တွေမှာပြန်တင်ထားလိမ့်မယ်ဒါကြောင့်မလို့လေအားလုံးအသေးစိတ်အသေးချာပြန်ပြီးတော့လေ့လာကြပါလို့အရောက်တိုင်းကိုကျွန်တော်တို့အားပေးရင်းနဲ့ နော်အာဒီနေ့နှုတ်ကပတ်တော်ကိုကျွန်တော်ဒီမှာပဲညီကုန်းချုပ်ပါတယ်အောက်တိုင်းအသက်တာပေါ်မှာကျမ်းစာနဲ့ prophecy နဲ့စိုင်းနဲ့ဓမ္မပညာဉာဏ်ပညာဘုရားသခင်ပေးပါစေအောက်တိုင်းပေါ်မှာဘုရားရှင်ကောင်းချီးပေးပါစေအားလုံးပဲဒီနေ့မှာပဲကျွန်တော်တို့အဆုံးသတ်ပါတယ်ဘုရားရှင်အထူးကောင်းချီးပေးပါစေ